那你咋那着恁窗外呀？下次下个路啊，过咱这个长东呀，西山里过呢。到的恁哪过呢？可能恁那长那山那过呢，是恁妈那那山里，山里呢，俺那里有马会都让恁那，那我讲那不差的在耳朵，包容也不差的，阿白故事，那么的嘛，的涅槃弥勒，涅槃弥勒，龙婆达，龙婆达，阿萨西人三达尼，阿萨西人三达尼，萨埵涅槃，萨埵涅槃，龙婆达，龙婆达，阿萨西人三达尼，阿萨西人三达尼，毗那三僧，毗那三僧，多阿僧。白转当为皮的你，无人道当，快乐为，无那得度，一行护愿，临俗难美，那边黑江，血色牛年，头卡转。多心当为皮的你，当为皮僧，白斗灵，多心太岳中的你，无因名阿拉，甘罗达玛，延拉利多，夜叉波威，巴罗婆将。法殿高，他老家呀变得的，他老家呀变得的，他老婆姻，他老婆姻，他来了姻，他来了姻，谁准备都撇得你，谁准备都撇得你，他老婆姻，他老婆姻，谁拿心愿，谁拿心愿，家里家境，家里家境，一切变。有转亲自生的的，有转亲自生的的，而且别说，而且别说，皮刀卡，皮刀卡，老马背都没的的，老马背都没的的，呀呼巴马，呀呼巴马，阿古达林，阿古达林，耶娑盘布，耶娑盘布，阿多古，阿多古。一道土卡美的的，难道要看？老来呀，神马背都撇的你，难道要到？啊，老到嘞，没表没顺，三亚坤，各问三道考的的。三亚茶庄，八五名，多心白豆皮的你，南岗旮旯，三亚茶道，毛马炊烟，一家寒面，豆丹村，多心川普江的你。多穿破羊，谁着将？白长八虎彪的你，多穿破羊，谁着将？茅山路啊，人着大，人拉开我门的里，人着边人。多情端，多心把我表达你，花洒打扰，树暗苗圆，
Yadodaram Saundodam Tukha Lando Mudari Saundo Anna Laumpaya Saita Bedo Pshidani Phasa Daro Kwelo Dole Yadda Nomi Soyen Dijam Machi Bwebe Say Ake Mane Choye Biandari Yadda Dara Kansong Dama Yala Bileyam Doasim Posen Bago Byudani Yadda Dara Kansong Dama Yala Bido Nyendo Gandaga Masanane Dagawa Adu Twadomu Sishu Dodo Myanari Dotwa Liya Huaka Bema Bedu Dadani Yimbyan Sajja Honaya Jalayam Yau La Domi Dopje Dijau Yen Le Sinya Manada Sida Dauman Lidari Manada Do Do Long Do Thopo Bedo Maidani Yimbyan Sajja Yau Mi Kago Gongswa Ngadi Lu Mashiho Adi Alinda Yanyin Nga Thwa Lam Yebhen Thwa Dari Nanin Bhyamma Thu Chengka Nyinya Bedo Vaindani Nanne Bhyamma Tho Cheng Khawe Nyinya Wain Ong Bamyo Song Pien Mi Song Thong Kha Si Nao Ma Weya Lai Ba Jadari Bhyamma Nenna Chanyang Baiwe Phalabhi Nao Bae Cheng Lao Dayao Mian Do Mudani Yama Nenna Chanyang Baiwe Phalaliya Mudao Kha Noma Miegan Yau Dari Nande Thibyu Sauna Muye Jwemu Nupyo Nasa Gowe Limyo Name Nabya Heijau Shwe Se Nyinyo Danwe Boga Wazo Labye Chame Newe Chame Yako Doya Longdi Somyai Binyai Kamago Nande Thibyo Sauna Muye Yemu Nupyo Nasa Gowe Limyo Name Nabya Heijau Shwe Se Nyinyo Danwe Boga Wazo Labye Chame Newe Chame Yago Doya Longdi Somyai Binyai Kamago Good, we are Abang Guze, ala? Mame ya Abang Guze, aro, Shemiyaro Shemiyaro, ya, Dekaji, Buzule? Minyine
ها بامي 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 أي من يا بزورة؟ بزورة؟ بزورة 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 เออไอ้กูแจกกูไล่นําเลยส่วนงาเป่ตะเป่ตะตางาดิบาผิดตะเลยลาเลยบอกหาเลยมุล่ะตูบาเลยเอ๊ะพญาเนี่ยอ묘ดองเอาลงมั้ยเด้ลูซราละ묘ดองเอาลงมั้ยเด้묘ดองซราบ่ดองได้อุซา묘ดองเอาลงมั้ยซราตัวไม่มายอยู่มั้ยตูไม่อยากไปลงไปตากูเมนน่ะดิตากูเมนเนี่ยง่ากูบาละอ่ะมั้ยตะมีเดียวไปอ่ะมั้ยก็ได้มั้ย ชาดันตะวันละตั้วหยอกไปปุ๊ยอ่ะตะมันอ่ะมัดตึกอ่ะอะเบ้ตากวยเมนเนี่ยตะมี้ก็อยู่ส่องแก่จ๋าบามีนี้โหลเมย์เดเปียเมย์ได้อ่ะค่ะบัวอ่ะไม่อ่ะตะยิบไปแล้วไปไล่ได้คาจ๋าตั้วปูอ่ะแม้อัดเดียตะมันเนี่ยเมญีดาสุรุษิญจนเรามือโหยอกได้ค่ะเบ้เมย์เนี่ยเบ้ตากวยเมย์เนี่ยตะมี้ก็อยู่แก่ยามะแลอ่าย่ะบ่ะกว่าเบ้ตากวยเมย์ตะมี้ซูซูผิดเดดิก็ตากวยเมย์เดียะตะมี้ผิดโหร လူတယ်ตากวยเมญเนี่ยตะมี้มันติเอาน่ะเลิกขึ้นจ้ะอะไรเป็นดาอาจารย์ชื่อเลยนะตะคาตรุอ่ะเมญอยู่ไม่เป็ดชินโลဆိုပြီးတော့ဒီตากวยเวเนี่ยကตรุอ묘ชินเนี่ยอ묘ဇက်မပြတ်အောင်ဆိုသူတို့ရှင်းပြန်อยู่ล่ะตรุစတီထောင်တဲ့ချိန်တော့ကတော့ကြောက်ဘူးနာပါရှင်းတော့တိမှာเนาะဘောတော့မရှိပါနဲ့နားထောင်မင်းဒါတိမှာနားမထောင်မင်းကတော့မသိဘူးအဲตรุอ่ะ묘ဇက်ပြတ်မှာဆိုလို့ဆိုပြီးတော့ตรุอ่ะ묘เนี่ยမတခ
ဟုတ်လားမင်းဖြစ်ပုံနာဖြစ်တတိဖြစ်ပါနဲ့လှလည်းလွယ်လာလားမလှလို့လည်းမလာဘူးအဲ့တော့ဒီမှာသူကအဲ့တကယ်လို့မြန်းတာကမင်းမင်းသားတာကမင်းမင်းတွေကမင်းသမီးကိုမပေးပဲနဲ့ဘာစုပေးလဲကျွန်မတယောက်များပေးလိုက်ရင်ဒုက္ခအဲ့ကြတော့တာကမင်းမင်းရဲ့သမီးဖြစ်တယ်ဆိုတာသိအောင်လားမင်းတို့လောက်ခဲ့ကြလဲလဲရနော်ဒီဘောလားလဲလဲအတမမတ်တရားနေကပလုပ်ပြီကိုသွားပါတာကမင်းနဲ့သမီးတော်ကိုတောင်းကြတာကမင်းနဲ့လည်းစိတ်ပိတ်ခေါ်ပြီးတော့ကောသလမင်းငါတို့ကောသလမင်းငါတို့နဲ့ပြည်တော်ဘက်အင်းဒီချင်းနိုင်ငံမင်းတပါတကယ်လို့ငါတို့သမီးတော်တပါမပေးဘူးဆိုလို့ချင်းဘယင်ကသမီးတောင်းတာတောင်းမှာလားမင်းအစင်းတောင်းမပေးဘူးဆိုပြီးငါတို့ဘာလုပ်မလဲဇံပြုတ်ဖြတ်စည်းလိုက်မယ်အဲ့ရှင်တော့ကောသလတိုင်းတို့မကရတိုင်းတို့ဆိုတာတို့ပြောတော့စပေါ်ရေကျောင်းလို့ခေါ်တဲ့အိန္ဒိယနိုင်ငံမှာအင်အားကြီးတဲ့နိုင်ငံတွေသူတို့ကမဂရတိုင်းရာဇဂိုပြီးဆိုတာအင်္ဂါတိုင်းမဂရတိုင်းနှစ်တိုင်းကိုတရားတစ်ခုတည်းလောက်ပြီးတော့အုပ်ချုပ်နေတာခုလိုပြောရင်သခိုင်းတိုင်းမန္တလေးတိုင်းနှစ်ခုကိုတနိုင်ငံတည်းလောက်အုပ်ချုပ်နေတယ်လို့ပဲသူကရှေ့ကတရားငေါ်ဆိုတာတနိုင်ငံအုပ်ချုပ်တာနော်စံပြည်နယ်ကပြည်နယ်တစ်ခုသခိုင်းတိုင်းကတစ်ခုအရာပြည်တိုင်းကတစ်ခုရန်ကုန်တိုင်းကတစ်ခုအလုပ်အုပ်ချုပ်နေတယ်လို့ဒါပေမဲ့သူတို့ကမဟုတ်ဘူးသူကမဂရတိုင်းရာဇဂိုပြီးဆိုလို့ရှိရင်သူကမဂရတိုင်းအင်္ဂါတိုင်းမဂရနှစ်တိုင်းအဲ့တိုင်းနှစ်တိုင်းကရာဇဂိုပြီးရာဇဂိုပြီးအုပ်ချုပ်ရာဇဂိုအုပ်ချုပ်နေတာသူကအခေကအောက်ဆုံးစနေကတည်းကောသလာတိုင်းကိုတို့ဇတ်တော်ဒီမှာကြောက်ပါလားဗာရဏသီပြီးဗာရဏသီပြီးကြောက်ရမလားအဲ့ဗာရဏသီကဖယားလက်ထက်မှာသူကမင်းနေပြီးတော့မဟုတ်ခဲ့ဘူးကောသလာမင်းကြီးကလောက်ခံကာတိတိုင်းမှာသူကပါဝင်တာအဲ့မှာဗာရဏသီမှာအောက်ချရတဲ့မြို့သားတွေအင်္ဂါတွေကကောသလာမင်းကြီးကလောက်ခံနေပြီသူကတိုင်းနှစ်တိုင်းကိုအစိုးရသူတို့နှစ်ခုပေါင်းလို့ဆိုရင်တိုင်းကြီး၄တိုင်းဖြစ်တယ်သူကလို့ဒါမှမဟုတ်အင်အားကြီးမားတဲ့နိုင်ငံတွေကပိလောတို့ကောလီယာတို့ဆိုတာတိုင်းငယ်ပြင်းငယ်လေးတွေပေါ့စားလေးတွေတော့နော်အဲ့ဒါကိုလည်းဘေးအနေလည်းရှိတာပေါ့နော်အနေလည်းရှိတာဇံပြုတ်ဖြတ်စည်းလိုက်မယ်စင်းစော်ကပဒနေကောသလာမင်းငါတို့နဲ့အမျိုးဆက်ကလည်းမတူဖခင်အမျိုးတွေကအမျိုးပြတ်မှာတော်တော်ကြောက်တယ်သူတို့ကနော်အမျိုးဇာတိမှာတော်တော်ခတ်တယ်ပြောတော့သူတို့စတီထောင်တဲ့အချိန်တော့အကြောင်းလည်းဒါပြန်ပြောရင်ဇလန်းရှည်သားမှာဆိုတော့မပြောတော့ဘူးနော်ကိုတို့စနာပြန်နှားထောင်ချင်သိပါလေအမျိုးပြတ်မှာတော်တော်ကြောက်တယ်နောက်ပြတော့သူတို့အမျိုးကိုအထက်တန်းကြရဲမြင့်မြတ်တယ်ဆိုပြီးတော့လဲအမျိုးမာမာနာတော့တိတ်ကြီးရတယ်သူတို့အမျိုးမာသားလဲလူထင်တာနော်
သူများမျိုးစင်တိတ်ပြီးတော့လူကြသိသွင်းနေတာမဟုတ်ဘူးအဲ့လိုမျိုးတွေနော်ဘလောက်တော့မာနာကြီးတယ်လဲဆိုလို့ကျင်ဖခင်တော့မကတော့ဘူးပြောရမြတ်စွာဘုရားပထမဝါဝါဆိုပြီးတော့ရာဇဂျိုပြီးတော့ရာဇဂျိုကနေပြီးဘယ်ဖခင်ကြွားသွားတော့ဆိုလို့ကျင်ကပိလို့အပြီကိုဖခင်ပြီးတော့ပြန်တော့ပြန်ကြွားလာတဲ့အခါကျတော့ဖခင်ငယ်တဲ့ပုံကိုယ်တွေကဖခင်ကိုရှိခိုးကြဖခင်တဲ့ကြီးတဲ့ဖခင်နဲ့အမျိုးတော်တဲ့ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးဘာကြီးဘာလေးဒီလိုမျိုးတာကြီးမင်းသားကြီးမင်းသမီးကြီးတွေဟာဖခင်ကိုမကတော့ကြ။ညဇောဗျာဖခင်ပြောတော့ဖခင်ရဲ့တက်တော်က36နှစ်။အတူတူတက်တဲ့40 50 60အလိုရှိမှာပေါ့နော်။သူဘာတွေတွေဘာကြီးတွေဦးကြီးတွေဦးလေးတွေ။ဖခင်ဆိုတာဘယ်လိုပုံကူမျိုးလောကမှာဘယ်လိုမြင့်မြတ်တဲ့ပုံကူလောကအောက်ဆောင်ပုံကူဆိုတာသူတို့မသိဘူးမသိတဲ့ခါကျတော့သူတို့ရဲ့မာနပဲသိလား။အင်းမာနကတော့တော်တော်ကြီးတာမာနအိုးတွေ။အဲ့ဒါဖခင်ကအဲငါဆွေမျိုးအလကားအချင်းကြီးအသက်ကြီးရတဲ့မာနာအိုးတွေငါဖခင်ဖခင်ဆိုတာအဘယ်ကဲ့သို့အစွမ်းတက်တည်ရှိတဲ့ပုဂ္ဂိုလ်ဆိုတာသိအောင်ငါဖခင်ပြမှာပဲဆိုဖခင်ကအဲ့မှာတကိုးပြနာဇမကပြရရကပိလုပ်ကြီးမှာတကိုးပြတယ်ဖခင်ဖခင်တကိုးပြတော့အဲ့မှာတာကွေမင်းနဲ့မှာအကြီးဆုံးဖြစ်တဲ့ဇာထုအဖျင်လောက်အသက်ရွယ်အဖျင်လောက်အကြီးဆုံးဇာထုအဖျင်လဲရှင်ဘယင်းအသက်ရွယ်အဖျင်လဲတော့အသက်တော့အသက်90ကျော်နေပြီဖြစ်တဲ့သောရဏမင်းကြီးကဒါတော့ဖခင်ဒါတော့ဖခင်ကိုခမည်းတော်မင်းတရားကြီးရဲ့ရှစ်ခိုးခြင်းကယခုအချိန်ကတတိယအချိန်မြောက်၃ချိန်မြောက်ရှစ်ခိုးခြင်းဖြစ်ပါပြီဆိုပြီးတော့အဲ့ဒါသူကအရင်ဆုံးရှစ်ခိုးတော့မှကြံတဲ့ပုဂ္ဂိုလ်ကအကုန်လိုက်ကတော့ကြတော်တော်မာနာကြီးတယ်သူတို့အဲ့လိုသူတို့ကမျိုးမန်ကြီးပုံလေးသူတို့ကမျိုးသူတို့တန်ဖိုးထားပုံလေးပြောပြတာဟုတ်လားလူမျိုးတန်ဖိုးထားတာကိုယ်ကိုယ်အချင်းချင်းတော့ကောင်းပါတယ်ကိုယ်လူမျိုးကိုတန်ဖိုးထားတာတန်ဖိုးထားရမှာပေါ့ပြောတော့မစိုးရင်ဆရာတော့အမေရိကန်ရောက်တော့တယ်အဲ့ဒါနဲ့တခါမှတယောက်ကရှောက်တယ်လို့ပြောတာဘာရှောက်လို့လဲတော့ဆရာတော့တပြိုတော့ကလေးတွေကမြန်မာစာမတတ်တော့ဘူးတဲ့အင်္ဂလိပ်စာတော့ကျွမ်းသလားမင်းနဲ့ပွန့်လိုက်တာကျွန်တော်တလွဲကိုဂုံယူမနေနဲ့ဆရာတော်ကိုလူမျိုးကကိုစာကိုစကားမတတ်တာဒါဂုံယူစရာလားကိုလူမျိုးကိုယဉ်ကျေးမှုကိုစာကိုစကားကိုယဉ်ကျေးမှုကိုအစင်လားကိုမမထင်းနေဘယ်သူကလာထင်းနေမှာလဲဟုတ်တယ်မလားဘယ်သူကစိတ်ဝင်စားမှာလဲထားမှာတော့ကျွန်တော်ပလောင်လူမျိုးတွေအစင်လာယဉ်ကျေးမှုစကားယဉ်ကျေးမှုတွေအစင်လာတွေလုံးလုံးလုံးဓာတ်တွေကိုဗမာတွေကစိတ်ဝင်စားပါမလားသူတို့ကတော့လောက်လို့ရမှာသူတို့မှမရှိဘူးလေဒီစင်လာတွေကဟုတ်တယ်မလားသူတို့လည်းကြည့်ပါလားသူတို့အတိုင်းဝင်သူတို့အယူလို့ပြောမှာပေါ့ဟမ်ဗမာကြီးတယောက်ကရှမ်းကြီးလို့ဝှက်ပြီးတော့ရှမ်းဥစည်းကြီးနေတာဒီကောင်ယူနေတာမသိဘူးအော်ကြည့်ဘယ်လိုတော့ဟမ်ဗမာကြီးတယောက်ကလည်းတခါကိုငါဗတောင်းလေးကိုဗာဗတောင်းခွာလာပါတော့လဲဘင်းမှာအကွင်းနဲ့ဆွတ်တာလေအဲဗမာမျိုးသမီးကငါသဘောကျလိုက်တာလဲဘင်းနဲ့ရှော့ဆော့လိုက်ပါတယ်မလားဒီကောင်မှယူနေတာမသိဘူးလို့ပြောမှာတကြားလားအရိကပြောနေတာဘယ်လိုပြောမစင်နော်ကိုနှစ်တိုင်တော့သဘောတော့ကိစ္စတော့မရှိဘူးလေဒါပေမဲ့အများအားဖြင့်တော့လိုက်ပြီးတော့မလောက်ကြပါဘူးသိလားကိုလိုမျိုးရဲ့အစင်လာရင်ချင်းမှုဆိုတာကိုယ့်ရဲ့ကိုတန်ဖိုးထားတဲ့နေတာကောင်းဒါပေမဲ့လို့ကိုယ့်ရဲ့ရင်ချင်းမှုကိုယ့်ရဲ့အစင်လာကိုတန်ဖိုးထားလာပြဿနာမဟုတ်ဘူးနော်အဲ့သူများကိုသာထိခိုက်မယ်ဆိုရင်တော့အဲ့ဒါကစဉ်းစားဖို့လိုတယ်ဟုတ်လားဒီမှာကိုတာဝန်မင်းနဲ့သူတို့လူမျိုးသူတို့တန်ဖိုးထားတာချစ်တာတန်ဖိုးထားတာလားအလေးထားတာအစင်လာမပြောင်းဆောင်းလျှောက်ထင်းသိမ်းကြတာအမျိုးမပြောင်းဆောင်းလျှောက်ကြတာဒါကိစ္စမရှိဘူးသူတို့ရှင်ချင်းသူတို့ကသူတို့ဖြစ်တာဘာဖြစ်ဘူးကြိုက်တယ်လို့ဆောင်းလျှောက်ကျတဲ့လောက်တံမိုးထားကျတဲ့လောက်မြတ်နိုးဟာလားဘာမှပြဿနာမရှိဘူးဘယ်ပြဿနာဘာရှိလာဆိုတော့ကောသလမင်းလိုမျိုးသူတို့ကအင်အားကြီးတဲ့နိုင်ငံတနိုင်ငံပိုင်ဆိုင်တဲ့စစ်လက်နဲ့သူတို့ခေတ်ကဟိုနိုင်ငံဆိုတာကစစ်လက်နဲ့ဆိုင်တယ်သူကစစ်သည်စစ်သားအင်အားတိုင်းပြည်အင်အားပေါ်မူတည်နော်အဲ့ဒါစစ်တပ်ကြီးကြီးမှပိုင်ဆိုင်ထားတဲ့စစ်ဘရင်တစ်ပါးကိုလေးမခန့်ပမာမခန့်ကိုယ်ယောက်ကားဖြစ်သွားမယ်ဆိုရင်ဆက်ဆံရေးမပြေမလဲဖြစ်သွားမယ်ဆိုလို့ရှိရင်ဒါကသူတို့တိုင်းပြည်သူတို့လူမျိုးတွေလာရမကောင်းနိုင်ဘူးအချိန်မီးပါပြသားပြက်စီးသွားနေတယ်သူတို့ခေတ်ကတိုင်းနိုင်ငံတစ်ခုကိုတိုက်ပြီးတော့သိမ်းပြီးတော့ယူတာဟာသူတို့ခေတ်ကဘရင်တွေကလိုလိုလုပ်စင်တယ်သူတို့မြန်မာပြည်မှာကြည့်လေအစားတော်ကကိုတိုင်းနိုင်ငံကိုကိုပြည်နဲ့အုပ်ချုပ်နေကြတယ်နောက်ဘာဖြစ်လာလဲနိစ္စရာအာနာစစ်တပ်ကြီးမှမအရာတော်နေတဲ့ဘရင်တွေကနေပြီးတော့နိစ္စရာနိစ္စရာတိုင်းငယ်ပြည်ငယ်လို့သိမ်းပိုက်လိုက်တာအကုန်လုံးမြန်မာနိုင်ငံဆိုမြေပုံကြီးဖြစ်သွားတယ်ဟုတ်တယ်မလားအော်အဲ့လိုပဲနော်သူတို့ကဘယင်းတွေအိုက်စက်နေစီတယ်သိလားအဲ့ကြတော့အချိန်မရွေးဝင်ရောက်တိုက်ခိုက်နေတယ်အကြောင်းပြချက်မလိုဘူးဟုတ်လားအကြောင်းပြချက်မလိုဘူးအာမင်းနဲ့မင်းတိုင်းပြင်ငါလိုရင်တော့ဝင်တိုက်တာကဘာလို့လဲမလို့နော်အခုခေတ်လက်တရားဝင်တာမတိုက်တာပါနော်ဒါဟိုကြီးနိုင်ငံကြီးလုံနေကြတာလည်းအများကြီးပါပဲနော်စစ်လက်နဲ့အားကိုးနဲ့လုံနေကြတာအများကြီးဒီမှာလည်းမဲ့ဒါသူတို့ခေတ်ကနေထားပူဆိုးတာပေါ့နော်ဘာတကဘာလုံးဆိုင်ရာကုလသမဂ္ဂတို့ဘာလို့ဆိုတော့လည်းဘာမှမရှိဘူးခါဆိုနော်ထင်းသိမ့်ပြဖွဲ့စည်းတယ်လည်းမရှိဘူးသူတို့ခေတ်ကအဲ့လိုမျိုးတယ်မရှိတော့တိုင်းပြည်တစ်ခုကတိုင်းပြည်တစ်ခုကိုဝင်ရောက်တိုက်ခိုက်လို့ဆိုတော့နိုင်ရင်နိုင်တဲ့လူကယူပဲစွန့်တော့လူကခံနော်သူတို့အဲ့လိုတယ်လက်နက်နိုင်ငံခေါ်တယ်သိလားတိုက်ခိုက်သိမ်းယူကြတယ်
အဲ့ကြတော့တို့အချင်းချင်းတို့တောင်းတာကိစ္စမရှိဘူးလေအဲ့လိုစနစ်မျိုးရှိနေတဲ့အဲ့ခေတ်ကာလအဲ့ဒီအချိန်မှာတို့ဒီလိုမျိုးတို့လူမျိုးတို့မာမနာထားတာပြဿနာမရှိဘူးကောသလမင်းကြီးကပတ်သက်လာတဲ့အခါမှာတို့စဉ်းစားရမှာဒါအဲ့တို့ဘာလို့စဉ်းစားတော့တို့စဉ်းစားဖို့လဲကတော့ကြည့်တို့လူမျိုးတာပြမှာကတော့တော်တော်ကတိကတတ်နိုင်နေတော့တို့ကလည်းနော်အဲ့ဒါငါတို့နဲ့အမျိုးလဲမတူဘူးတဲ့တို့လည်းအဲ့ဒါကမြင်တယ်တို့ဘယ်လိုလုပ်မလဲတိုင်မကြတဲ့အခါမာနာမအဲ့အဲ့ချိန်ကအောက်ဆုံးနေတာမာနာဝတာကီဝင်းမင်းအောက်ဆုံးနေတာကပိလိုပြူမကပိလိုပြန်တော်ရနာမင်းကြီးလည်းမရှိတော့ဘူးဖရာလာနဲ့တဲ့တဲ့မင်းကလည်းမရှိတော့ဘူးရာဟုလာမင်းသားလည်းမရှိတော့ဘူးနောက်ဘေးဖြစ်မဲ့နန္ဒမင်းသားဖရာလာရဲ့ညီတော်နန္ဒမင်းကလည်းမရှိတော့နောက်တစ်ခါဗတ္တိယမင်းဗတ္တိယမင်းတို့အနုရုဒ္ဓတို့ဗတ္တိယတို့ဟုတ်လားနောက်ပြီးတော့ရှင်ဘယ်သူလဲအနုရုဒ္ဓဗတ္တိယဒေဝဒအာနန္ဒအစတဲ့မင်းသား၅ယောက်နော်အဲ့၅ယောက်ကလည်းဘာဖြစ်သူတို့လည်းရဟုတ်တဲ့ကပိလိုပြီမှာကသူကမရှိဘူးသိလားကျန်မာနာမမင်းကျန်တာအဲမာနာမမင်းသားကသူကဘယ်ရင်ဖြစ်ပြီးအုပ်ချုပ်နေတာအဲ့ချိန်အဲ့မှာမာနာမမင်းကသူ့မှာနာကမုံနာလို့ခေါ်တယ်ကျွန်မကလည်းမွေးတဲ့ရုပ်ချောတဲ့သမီးတယောက်ရှိတယ်နာမည်ကဝါသဘခတ္တိယာတဲ့ဘယ်လိုလဲနာမည်ကဝါသဘခတ္တိယာနာမည်လေးမှတ်ထားနော်ဝါသဘခတ္တိယာမင်းသမီးတဲ့သူတို့အမျိုးနဲ့မပြည့်စုံအောင်ကျန်တာမင်းမင်းသမီးလည်းဖြစ်သွားရောအဲ့ဒီဝါသဘခတ္တိယာမင်းသမီးဟာမာနာမတာကဝင်မင်းဘက်ကကြည့်မယ်ဆိုရင်တော့အဖေကိုလိုက်ရင်တော့မင်းသမီးမင်းရဲ့သမီးပဲမို့လားအမေကိုလိုက်ရင်အမေကပါလဲကျွန်မငါကမုံတာလို့ခေါ်တယ်ကျွန်မသိလားဘယင်လဲကျွန်မနဲ့နော်သူကလည်းဖြစ်သေးတာဟုတ်လားနာကျွန်မရတာမေးရမှမပြောဘူးနော်သူကသိလားအာလူပဲလေနော်သူတို့တတ်မှတ်ထားလို့သမန်းတော့အဲ့ခေတ်ကတော့သူတို့တတ်မှတ်ထားတာပေါ့သူကကြည့်ပိုင်းကျွန်မခက်ကိုရှိခဲ့တော့ဟုတ်လားအဲ့ဒါသူကအဲ့အမေဘက်ကကြည့်မယ်ဆိုရင်တော့သူကပါလဲကျွန်မသမီးကျွန်မပဲဟုတ်လားအဲ့ကြတော့အပြောလှုပ်သွားတာပေါ့နော်မင်းသမီးကိုပြလိုက်မင်းမျိုးပြမပြဘူးငါမင်းသမီးကိုမပြလိုက်ဘူးသူပြလိုက်တာလေကျွန်မပြလိုက်တယ်လို့ပြောလို့ရတယ်ခေါ်သလားမင်းကြီးဘာကနေတာကကျွန်မသမီးဘာလို့ပြရတယ်လဲလို့မေးဟာတာကျုပ်သမီးပါမင်းသမီးပါလို့ပြောလို့လေရတယ်ဟုတ်လားနှစ်ဖက်လုံးအောင်သူတို့လှုပ်လိုက်တယ်ဒါမှမဟုတ်သူတို့ကအဲ့ဒီမင်းသမီးကိုမင်းသမီးလို့သူတို့တာကိမင်းမျိုးအတိုင်းမှာအတိမှန်မပြကြဘူးတကယ်တမ်းကြတော့မင်းသမီးမင်းသားတွေကဖခင်ဘယင်ကြီးနဲ့အတူမင်းမျိုးတွေနဲ့အတူစားခွင့်အတူနေခွင့်ရှိတယ်အဲ့မျိုးသမီးအဲ့လိုမျိုးဘယ်သူမှစာကမပြုတ်ကျွန်မနဲ့ရတဲ့သမီးမဟုတ်လို့သူ့အမေကျွန်မနဲ့အတူပဲထားရတာတကယ်တမ်းကျတော့အဲ့ကြတော့အဲ့ဝါသဘခတ္တိယကိုပေးကြစို့ဆိုတိုင်ပြပြီးတော့တမန်အမတ်တို့ကောင်းပြီတမန်အမတ်တို့သင်တို့ဘုရင်ကောသလမင်းကြီးကိုသတို့သမီးရတာငါတို့ပေးမယ်ဆိုသူတို့ဝန်ခံလိုက်ကြအောင်သူတို့ကတပတ်လဲနဲ့နော်မလိုက်တပတ်လောက်တာဟုတ်လားလူလဲကြကောသလမင်းကြီးလည်းသူကလည်းသူပဲဟုတ်လားဒါဒီဘက်ကလူတွေအင်းဒါမှမဟုတ်စဉ်းစားဖို့လိုတာအဲ့ဒါပဲနော်ကောသလတိုင်းဆိုတာအဲ့ခေတ်ကာလအနေထားရထားပါတော့ဒီလိုဒီကခုခေတ်စရာဟုဒါကဘာမှမဟုတ်အမေရိကန်တို့တရုတ်တို့ရုရှားတို့ဒါအင်အားကြီးတဲ့နိုင်ငံတွေပဲမို့လားအဲ့အဲ့ဒါမျိုးလိုပဲနော်သူတို့ခေတ်ကတာဇဗိုရိကျွန်းပါဆိုရင်ဒါသူတို့ကအင်းချင်းနိုင်ငံလည်းဖြစ်တယ်ကောသလတိုင်းဟာနောက်ပြီးသူတို့လည်းအများကြီးအင်အားကြီးမှတယ်ဟုတ်လားစစ်တပ်နဲ့အင်အားလူသူအင်အားအများကြီးကြီးမှတယ်သူတို့ကသိလားအချိန်မွေးဖြစ်သွားနိုင်တယ်အဲ့တော့ငါတို့ထိုးကတမန်အမတ်တွေကအခုပွင့်မဲ့သူတို့သမီးရဘဲကသားကမင်းရသမီးပါလေလို့ပြီးတော့တိုင်မင်းကအမတ်တို့မြတ်စွာဘုရားရဲ့ဘာတွေတော်အမိတော်ရဏတာကဝင်မင်းကြီးရဲ့လားဘုရားရဲ့ဘာတွေဆိုတော့ကျွန်တော်ဘယ်လိုမျိုးဆက်မလဲဘုရားလည်းဘယ်လိုဘာတွေတော်အပါမဟုတ်ဘူးဘုရားနဲ့ညီကိုဘုရားအဖေနဲ့ညီကိုဘုရားဖရာဘုရားသုတော်ရဏမင်းကြီးသုတော်ရဏမင်းကြီးမှာညီကိုမနောဘယ်နှယောက်ရှိလဲ9ယောက်ရှိရညီကို9ယောက်ရှိတယ်သုတော်ရဏဒေါတော်ရဏသုတော်ရဏတကောရဏအမိတော်ရဏအမိဒာပါဠိဒာမင်းသမီးတွေကမင်းသားငါးယောက်မင်းသမီးတွေက9ယောက်ရှိတာသူကမောင်နှမ9ယောက်ရှိတာအဲ့ဒါမှအဲ့ဒီမဟာနာမတာကဝင်မင်းဆိုတာကအမိဒေါရဏတာကဝင်မင်းကြီးရဲ့သားဖခင်နဲ့ဆိုတော့ဖခင်ရဲ့ဘာတွေအမိဒေါရဏတာကဝင်မင်းကြီးရဲ့ဖခင်ရဲ့ဘာတွေတော်ရဲ့မှာသားဆိုတာဟာသဘောကျပြီပေါ့ကောသလမင်းငါဖခင်နဲ့မျိုးတော်ရတော့မယ်ဟုတ်လားဖခင်ဘာတွေရဲ့သမီးကိုသူကယူလာဆိုတာဖခင်နဲ့တအမျိုးချင်းကြီးပေါ့တယ်မလားအဲ့မျိုးရင်းကြီးကအမျိုးတော်ရတော့မယ်ကိုရောနားလည်အောင်ပြောရလို့ရှင်ဟောပါပေါ့ကိုရောနဲ့ညီကိုကိုရောတို့အဖေညီကိုအရင်တယောက်ထဲကနေပြီးတော့ဟာကိုရောတငယ်ချင်းတယောက်ကယူလိုက်မယ်ဆိုရင်ဟာမင်းကငါဖခင်နဲ့ကြတော့ဒီမဟာနာမတော်မင်းကညီကိုဝင်ွယ်လေဒီဟွာနာဂမုံနာဒီဝါသဘခတိယာတို့ဘာလို့ကြတော့ဖခင်နဲ့ကြတော့တူတူမာလေးတွေသဘောမျိုးဖြစ်သွားတာပေါ့ဖခင်ကတော့တူတူလေးတွေအဲ့လိုမျိုးခေါ်လို့ရတာပေါ့နော်တူတူမာလေးတွေအဲ့လိုခေါ်ရဟုတ်လားအဲသူကအဲ့ဒါပဲနော်ဖရားရတဲ့နတူမတော်လို့ရတာပါနော်အဲဒါအဲ့လိုမျိုးအဲ့လိုမျိုး
လူပဲမျိုးစရတယ်လူတွေကပိုးကြွမ်းတာလူရတော့လာသဘောပြပြတာအဲ့ဒါနဲ့ယခုပေးမဲ့သရိုသမီးကဘယ်မင်းသမီးတွေအဲ့ဖခင်ရဲ့ဘာလို့လာမြေတော်တာတာမင်းရဲ့ပါမြတ်စွာဘုရားနဲ့ညီကို1ခွက်တော်တဲ့ညီကို2ခွက်တော်တဲ့မဟာနာမတာကမင်းရဲ့သမီးဖခင်ရဲ့မှာတဝန်းခွက်တူမပေါ့လားဖခင်ရဲ့မှာတူမတော်ဆက်တဲ့ဝါသဘာခတိယာမြေသရိုသမီးကိုပေးမှာဆိုတော့တမန်မတ်တွေလည်းတာဝတိပြီကိုပြန်ခဲ့ကြတယ်သရိုသမီးကဟာယူမလာသေးဘူးသိလားပြန်လာကြဒီကြောင့်ဝါဒနာမင်းကျတော့ဝါဒနာမင်းကြီးလည်းပဲဒေရစင်ကောင်းပြီဒါဆိုဟန်ကြပြီဟုတ်လားညံ့ညံ့ခေါ်ခဲ့ကြအတိုင်းမှာတခုတော့မှားလိုက်မယ်ဝါဒနာမင်းကြီးလဲတယ်တခြားနေရာသားမင်းကတော့မိမတော်နေတော့လဲကိုလဲတယ်နောက်ကတော့လည်းအဲ့လိုလဲပါသေးဟုတ်လားအင်းဟောကတော့ဖုန်ကြီးဆိုတော့မလို့ဟုတ်လားလူဆိုရင်တော့လဲပါသေးဟုတ်လားဝါဒနာမင်းကြီးတော်တော်လဲတယ်သူပါလားနော်ပရမတ်ခါဘာပြောလိုက်လဲမင်းသမီးမဟုတ်ပဲကျွန်မကိုလိန်ပြီးတော့လှိမ့်တော့လိုက်မှာဆိုလို့သူကသိတာမှားလိုက်တာနော်ဘယ်မင်းရဲ့သမီးလဲအတိအောင်လောက်ခကြအမေနော်နောက်ထပ်မှားတယ်ဒီခါလဲခေါ်တော့ခေါ်ရတဲ့အတိုင်းမှာငါတခုမှားအောင်ပဲတဲ့ဘယင်းနေဆိုတာအသိပြီးတော့မာယာများတယ်လိန်တက်တယ်ဟုတ်လားစေတော့ရာဇပရိယရာဇမာယာရာဇမာယာဆိုတာငရဲစာပဲတိမိစတော့မတိမိမင်းပြောထားတာရှိတယ်ဟုတ်လားရာဇမာယာငရဲစာတဲ့ဘယင်းကအမှုမှန်ပေါ်အောင်လို့တချို့ကိစ္စတွေမှာဟုတ်လားဟန်ဆောင်ပြီးတော့စိတ်ဆိုးပြတာတို့ဟန်ဆောင်ပြီးတော့ဘဝမှန်ပြောဆိုတာတို့ဒါတွေဟာအပြစ်ပဲတဲ့ဖယားလုံးတင်းမိမင်းသားတင်းမိမင်းသားဘယင်မဖြစ်ရှင်မို့လားသူကဘယင်အဖြစ်တယ်မှာသူပြောသွားတာရာဇမာယာငရဲစာဆိုပြီးမှပြောသွားတာရှိတယ်အင်းဒီနေရာမှာလဲဘယင်သရာမာယာသိမ့်မြာသိလိန်တတ်တယ်တဲ့ဘယင်သရာဘာဖြစ်တယ်လဲလိန်တတ်တယ်တဲ့ဟုတ်လားဒီမှာပြောတာနော်ဒီလိုအခုခေတ်ဘယင်တွေမပြောဘူးလဲဒီမှာပြောတာလဲဘယင်သရာမာယာများတဲ့ကောသလမင်းကြီးပြောတာပြောပါတယ်နော်လိန်မာယာများဆိုလိန်တတ်တာပြောတာဟုတ်လားဘယင်သရာလိန်တတ်တယ်ကရောမတ်ဟုတ်လားသိမယုံနဲ့ဒါဘယင်သရာလိန်တတ်တယ်လို့လားကျွန်မသမီးကိုလည်းမင်းသမီးဆိုပြီးတော့ပို့ဆက်တတ်တယ်လိမ့်ပြီးတော့ပေးရင်ပေးမယ်ပေါ့နော်ဒါကြောင့်တကယ်သမီးတော်စင်ဆက်မှန်ခမီးတော်မင်းတို့ကဘာလို့ရမှာလဲပွဲတော်တပွဲတယ်ပြောရတယ်တဝိုင်းတယ်ညနာချင်းဆိုင်ထမင်းစားစေပြီးတော့မှခေါ်ခဲ့ကြလဲတယ်နော်သိလားနော်ဟုတ်လားမင်းကြီးကလည်းလဲတယ်ဟမ်ဟမ်ဘာလို့လဲစစ်စစ်ကြီးလားရှားပြီလေအဲ့ချိန်မှာအားကြီးတယ်ကောသလာတိုင်းကကောသလာမင်းကြီးကလည်းပဲဘန္ဓမလာစစ်သူကြီးလိုမျိုးသူရဲကောင်းကြီးတွေရှိတယ်။ရှိတယ်မလားဘန္ဓမလာစစ်သူကြီးအင်အားကိုသိလား။ဝါးရီခုတ်တယ်။ဝါးရီခုတ်တာမြင်နေမလား။အဲ့လိုဘန္ဓမလာစစ်သူကြီးကိုပြန်တတ်နိုင်လောက်အောင်အင်အားကြီးမှလည်းသူရဲကြီးတွေလည်းရှိတယ်။နောက်ဘန္ဓမလာစစ်နောက်ပိုင်းပြန်တတ်ခံရတာကတော့ဒီဇလန်မဆုံးသေးလို့။ကောသလာမင်းကြီးရဲ့စစ်လက်နက်အင်အားတော်တော်ခမ်းမန်းကြီးအိုက်ခစ်အိုက်ချိန်တော့ကဒါကကောသလာဘင်းကြီးကအိုက်ချိန်တော့ဟာအစားတတ်မင်းတို့ကောသလာမင်းဆိုတာသူမသူမနိုင်ကိုမနိုင်အားကြီးမှလည်းဘယင်တွေပဲသူတို့ကစစ်စစ်သူရဲ့ဒုက္ခအမတန်များပြားတာသူကစစ်စစ်ဘူးချင်းများတဲ့ဘယင်တွေအဲ့မှလည်းပဲသူကမှားလိုက်တာပေါ့နော်တမန်တော်မှလိုက်တော့တမန်မတ်တွေကပြုလို့ပြီကိုသွားပြီးတော့အရှင်သာယမင်းအတူတူကပွဲတော်စားတပွဲတဲ့ပွဲတော်စားတဲ့မင်းသမီးကိုမှကျွန်တော်တို့သခင်ကောသလဘယင်မင်းကြီးကအလိုရှိပါသတဲ့တကားရောက်ပြန်နောက်သာယမင်းလည်းပဲတိုင်းမင်းတော့မာနာမသာယမင်းကအေးမင်းတို့ထားလိုက်ငါအကွက်ဆန်လိုက်မျိုးကွာနော်မင်းတို့ဘာမှကြံ့ရမများနဲ့ငါအကွက်ဆန်လိုက်မယ်ကောင်းပြီမောင်တို့ဝါသဘာခတ်တရမင်းသမီးကိုမင်းသမီးတယောက်လည်းမလှလှပပကြကြနာနာတန်းစာဆင်းပြီးတော့ပွဲတော်စာစားသုံးတော့အချင်းရာကိုပြပြီးတော့တမန်တွေကိုပေးလိုက်တာအချင်းရာကိုပဲပြတာနော်တကယ်စားတာတော့မဟုတ်ဘူးဒါဘယ်လိုလုပ်လိုက်ကိုရောမျက်စိနဲ့မမြင်သေးဘူးမလားမမြင်သေးဘူးမလားအဲမြင်အောင်ပြောပြမယ်အဲ့ဒါပြောပြမယ်ပြောပြဘယင်ကြီးကမင်းသမီးကိုအရင်ခေါ်ပြီးတော့လာမင်းသမီးကိုအဲ့ဒါခေါ်သွားနိုင်မှာတမန်လေးဟိုနေရာပြီးနေရာပြီးပြီးတော့အဲ့ဒါသူကအဲ့ပွဲတော်စားစားမယ်လို့တော့ခါဘာသာဘာသာခရီးရမင်းသမီးကိုခေါ်လာတယ်တဲ့ခေါ်လာပြီးတော့တဝိုင်းနဲ့ထိုင်ပြီးတော့စားကြရောဘယင်ကမစားဘူးမှထိုင်မင်းသမီးစားတဲ့အချိန်ဘယ်ကမစားသေးဘူးစားမလို့သူမျိုးကလည်းလက်လေးနှိုက်ပြီးဟန်ပြင်းလို့ရှိသေးတယ်အဲ့အချိန်မှာသူဘယ်လိုလုပ်ရမလဲဘေးရနေပြီးတော့အမတ်တွေတမန်တွေကလာပြီးတော့ရှောက်အရှင်မင်းတရားတိုင်းတစ်ပါးကနေပြီးတော့တမန်စာရောက်လာပါတယ်မင်းအဲ့လိုရှောက်တဲ့အဲ့အချိန်ကမစားတော့ဘာလုပ်မလဲလက်စည်းမယ်မစားသေးမယ်လက်စည်းမယ်လက်စည်းတော့ဘာလုပ်မလဲတမန်စာရကြီးကိုကွဲပြီးတော့ဖတ်ပြီးတော့နေမယ်စာဖတ်နေမယ်ပေါ့နော်အဲအဲ့ဒါကြလို့ဆင်းမင်းသမီးလည်းသူစာဖတ်လည်းပြီးရောမင်းသမီးလည်းစားလို့ပြီးရော
ဟမ်သူတို့အကြံကလည်းတစ်မျိုးတော့ဟုတ်လားစားတဲ့အချင်းရောပြလာသေးလားသူကမထားပါစောက်ကြီးကိုင်းပြီးတော့ဖတ်တယ်ထမင်းဝိုင်းနေမှာသူကစားတော့စားမလို့လာလာငါသမီးလားညီစားမထိုင်စားနဲ့မင်းသမီးကသူကမဖြစ်လဲမစားဘူးတကယ်အေးငါလည်းစားမယ်လက်လေးပါလေးစေးနိုင်ပြီဟာအရှင်မေရီကဒီမှာတမန်စာရောက်ပါတယ်ဆိုတော့အော်အေးအေးအဲ့ဒါကျင်ဖတ်လိုက်မှာကွာနေမတော့စားတော့တော့မှစားတာပေါ့တဘောအဲ့လိုလုပ်လို့ရသေးလားဘောပါသလားဟုတ်တယ်စားတဲ့ချင်းရတော့ပဲသူတို့လည်းပြလိုက်တာတဲ့အဲ့တော့ဒါပေမဲ့နေတော့လက်ခံပြီးအဲ့လိုအဲ့တိုင်းလှည့်ပတ်ပြီးတော့ထွက်လိုက်တာအဲ့တောင်းထိပ်ပြီးကြလာအမတ်တရလည်းနှထိုင်းနှမိုက်တော်တော်အရကောင်လေဘရင်ကလည်းလဲအဲ့ကောင်လည်းလူအရတယ်နော်ဖအားတယ်အလိန်ခါသူများလိန်ခါသူတို့ဘရင်ကြီးလည်းလိန်ခါရတယ်နော်ဘန်ခါလိန်ခါရတယ်သူတို့သူ့မိဖုရားကြီးမလိကမိဖုရားသူ့ကိုလိန်တယ်အဲ့ဒါဟုတ်ကဲ့တခါလိန်တာခံရဘူးတယ်ဟုတ်လားသူတို့ကဟိုဆက်လက်နဲ့အရာကြီးမှားပြီးတော့ဘာဖြစ်တာတော့ဟုတ်တယ်ဒါပေမဲ့လို့မလဲကြဘူးနော်လူလိန်ခံခုလမင်းသမီးအစ်မဟုတ်ဘယ်နဲ့ပြေးတာသိလားအဲလူလိန်ခံအောင်တမန်တော်ဘာသာဝခရရမင်းသမီးကိုယူပြီးတောက်ထပြီးပြန်လာထိုးချောင်းပုဒ္ဒနိကောသလမင်းကြီးရှောက်တော့မင်းကြီးလည်းသဘောတည်းကြားပြီးတော့ပါလဲလေဘာသာဝခရရမင်းသမီးကိုမင်းသမီးမောင်းမအချွေရ900ပေးထားပြီးတော့အကမဟေဒီမိဖုရားကြီးနေရာမှာထားပါတယ်မိဖုရားတပတ်နေရာမှာထားမိဖုရားကြီးရတာမိဖုရားခေါင်းကြီးမဟုတ်ဘူးနော်ကောသလမင်းကြီးမိဖုရားကြီးတွေအများကြီးရှိသေးတယ်တောင်နှမ်းမိဖုရားမြောင်နှမ်းမိဖုရားဘာညာသာရကအဲ့လိုတွေရှိသေးတယ်အမဲနော်အရှင်းတော့တောင်ပြပတ်လိုက်ကုန်လားဒီကြားထဲကလိုက်ပွဲလေးတွေရှိသေးတယ်ထားလိုက်တော့အဲ့ဒါဘယ်သူသမီးလဲကတော့ဝါသဝခတိယမင်းသမီးလဲမိဖုရားကြီးလဲပဲမကြမ်းမြင်ပါဘူးလဲရွှေရောင်ဆင်းရှိတဲ့သားကိုဖွားတယ်သားတယောက်ဖွားတယ်သူစားတယောက်ဖွားတယ်ရွှေဆင်းသားဘယ်လိုလဲရွှေဥတီဖွားအဲ့လိုမဟုတ်ဘူးနော်အဝါရွှေတော့အသားအောင်ရှိတော့ပြောတာသိလားအသားရေကောင်းချင်ဆိုတော့ကတော့မှတ်တာအသားမဲတာပြောတာမဟုတ်ဘူးဖြူတာပြောတာလည်းမဟုတ်ဘူးဖြူတာအသားရေကောင်းတယ်လို့ပြောဝါတာကိုပြောဟုတ်လားဝါရွှေတော့အသားရည်အစင်းရှိတဲ့ပုံကမှာအသားရည်ရဲ့ကောင်းခြင်းနဲ့ပြည့်စုံတယ်လို့ခေါ်တာနော်စတော်တော်ရှားရတယ်နော်သိမရှိဘူးဖြူရင်ဖြူမယ်မဲရင်မဲဒါပဲရှိတာသိလားအဝါရုံလေးတိုင်းဝါရွှေတဲ့အသားရည်အစင်းဆိုတာလူတိုင်းသိမရှိဘူးသိလားကတော့ဥပမာအပြင်တော့ကြည့်နိုင်ပါတယ်နော်ဘာလို့လဲဆိုတော့ပြောတော့လက်တွေကိုထားအောင်ဓာတ်မြတ်ထုံးကြည့်တာအဲ့ဒီအကြောင်းမြင်ရတယ်ဟမ်ဘယ်နေရာမှာတော့အဝါရောအဝါအသားရည်အရည်အသားကောင်းတဲ့ပုံကအထက်ထက်အရိုးတွေကိုမြင်ရတယ်လို့အထက်ထက်မှာအသားတွေဖော်ပြအရိုးတွေအရှိတ်တွေမြင်နေရတာဓာတ်မြင့်ထွန်လိုက်လို့ဆက်လက်ကုန်လေခါထွန်ကြည့်လိုက်မြင်ပါအကြောင်းဆိုအဲ့လိုအကြောင်းပြောတာကတော့နားလဲအောင်ပြောပြတာပေါ့နော်အဲ့လိုမျိုးသားတော်ကိုအဲ့လိုဝါရှိသောစင်းတဲ့သားတော်ကိုဖွားတဲ့အခါကောသလမြင်တဲ့သဘောတရားအေးငါသဘောကြတယ်မပြီးဘူးသားတော်ရဲ့အဖိုးဖြစ်တဲ့မဟာနာမတာကဝိမေထံကိုသွားပြီးတော့ဒါပေမဲ့မင်းသမီးတွေဝါသဘခတ္တရာမြည်ပြားဟာသားတော်ကိုဖွားပါတယ်အဲ့သားတော်ကိုအဘယ်လို့ဘယ်လိုနာမည်ခေါ်ရပါမလဲနာမည်သွားတောင်းကြီးဘုသူလွတ်လိုက်လဲအဲခါတာတမန်လွတ်လိုက်ပြီဒီခါသွားတဲ့တမန်တွေကပါနားလေးနေတဲ့ကောင်လေအဲခဏသွားတဲ့ကောင်နေပါလေခဏသွားတဲ့တမန်တွေကလူအရအလဲအလဲမလဲဟိုအလိန်ခံဟောလာဒီခါသွားတဲ့လူပဲပါတယ်လေနလေးပလေးနဲ့ထိုင်းနေရတာသွားရင်နောက်တစ်ပွက်အဲသွားပြန်ပြီနောက်တစ်ပွက်နလေးတွေသွားကြပြီအဲ့ဒီမှာဝါသဘခတိယမင်းဝါသဘခတိယသားမဖွားမြင်အဲ့ဒါအဲ့လိုသွားပြီးလွတ်လိုက်တဲ့အဲ့နလေးအုပ်စုသွားပြီနလေးအုပ်စုအဲ့ရမတ်တယ်လည်းကပိရောပြီကိုသွားတာမင်းသားရဲ့ဖိုးတော်မာနာမတာကမင်းကိုထိုးချောင်းကိုရှောက်ကြမာနာမတာကမင်းဒီတင်းစကားကိုကြားတဲ့အခါဝါသဘခတိယကသားယောက်ျားလေးမဖွားမြင်ကြတော့ဒုက္ခသင်းကိုလွှမ်းမိုးအုပ်စုရသူဖြစ်ခဲ့တယ်လွှမ်းမိုးအုပ်စုရသူနော်သူပြောတာဟုတ်လားအဲ့စကားလေးမှတ်တာသူသားယောက်ျားမရခင်နဲ့သူကတခြားကောဒလာတိုင်းမှာငဘွားရှိနေကြတဲ့မိဖုရားတွေမောင်မတွေကိုကြော်လွန်ပြီးတော့မိဖုရားကြီးဖြစ်ခဲ့တယ်မို့လားသူကမင်းမျိုးစစ်တော့မဟုတ်ဘူးနော်အဲ့တော့ရွှေပြတာသိလားသားသာရှိခဲ့မယ်ဆိုအဲ့သားကဘရင်တော်ဖြစ်နေတာဆိုတော့သူ့မှာသူ့ရဲ့လောက်ပိုင်းဩဇာအာဏာအခွင့်အရေးကြီးကျယ်မှုတွေပို့ပြီးတော့ခန်းထားတာတော့ဟုတ်လားယခုသားဖွားမြင်ခဲ့တဲ့ကောဒလာမင်းကြီးရဲ့အလွန်အလွန်အကျွမ်းဝင်ရင်းနှီးသူဖြစ်လိမ့်မယ်အဲ့အကျွမ်းဝင်ရင်းနှီးသူဖြစ်လိမ့်မယ်အကျွမ်းဝင်တာကိုဘာလို့လဲဝန်လံဘလို့ခေါ်တယ်ဘာလဲလဲဝန်လံဘဝန်လံဘအကြောင်းဝင်သွားလားအဲ့စကားကိုဘယင်ကလည်းပြောလိုက်တာနော်ဝလံပါအလွန်ရှင်းနေတဲ့ပုံကိုဖြစ်လိုက်မယ်လို့ပြောလိုက်တာဟိုမှာနားလေးနေတဲ့မကဘာကြားတယ်ထင်မလဲဟမ်ဝတ်တူပါလို့သူကြားလာတယ်အဲ့ဒါဟုတ်ဟမ်ဘာလို့ကြားလဲဝတ်တူပါလို့သူအဲ့လိုကြားတာအော်ဝတ်တူပါလို့သူအဲ့လိုကြားတာတော့အဲ့ဒါနဲ့သူအဲ့ဘယင်ကြီးပြောလိုက်တဲ့စကားဒါကဘယင်ကြီးကသူ့ကိုပြောတာမဟုတ်သူညီးတာသိလားသူပြောနေတာအဲ့ဒါသူကဝတ်တူပါလို့သူကြားတာနောက်ဆုံးအဲ့နောက်ဆုံးအလုံးလေးသူကြားလိုက်တာဟုတ်လားအဲ့ဒါသူမှတ်လာပြီးတော့ကောသလမင်းတို့ပြအရှင်မင်းကြီးမင်းသားရကြီးကိုပြောတယ်
ဝတ္တဒုဘလို့ခေါ်ပါတယ်လို့လျှောက်လိုက်ရောဝတ္တဒုဘဆိုတော့အတိတ်ပဲအသိမရှိဘူးเนาะဟုတ်လားအဲ့ဒါနဲ့ကောသလမင်းကြီးကဒီဝတ္တဒုဘဆိုတဲ့အမည်ဟာငါတို့ရဲ့ဆွေစဉ်မျိုးသားဆင်းသက်လာအမည်အောင်ငါတို့ဆွေစဉ်မျိုးသားဆိုတာသူမိမဘက်ကပေါ့နော်ခဏဘာသာခရရမင်းသမီးကသူ့မိဖုရားမို့လားသူမိမဘက်ကဆင်းသက်လာတယ်မျိုးပြောရွယ်ပြတာသိလားသူတို့ကောသလတိုင်းမှာလည်းမရှိဘူးအဲ့နာမည်ကတကယ်တော့တကယ်တော့ကပိတို့ပြည်မှာအဲ့နာမည်ကမရှိဘူးဟောစိတ်လည်းမရှိဘူးနောက်လည်းမရှိဘူးဘယ်မှမရှိဘူးဘယင်းကြီးကဝန်လံပါလို့ပြောတာမှာဘယင်းနဲ့ဘာဖြစ်တာတော့ဆိုရင်ဒီကျွမ်းဝင်သူလို့ပြောတာအဲ့တော့မှနားလေးနေတဲ့မတ်ကဝတ္တဒုဘလို့ကြားလာဝတ္တဒုဘလို့ကြားလာတာဟုတ်လားเออก็ล่ะมันจะลูยูลูเอี้ซะตัวอะล่ะไม่ซึ้งซ้ําไม่รู้เนาะตัวอะยูติเลอ๋อตัวนึกว่าชื่อก็นําเบฮ้องนี่มาลูนี่แหละเออปอกกะอ่ะได้เบไม่ใช่หรอกดิขอได้แหละเลยตัดตู้ฮะตัดใช่มั้ยล่ะชื่อชื่อแหละชื่อก็มาดิกะเลดิขอได้นะไม่ใช่พุตตุโดล่ะนะมิตุมาโดพุตตุโดซะใช่ใช่มั้ยล่ะชื่อแหละเหรอใช่มั้ยล่ะตัวเราไอ้หน้าโดกะไม้เดียวซะเนี่ยตัวเราไงเราขอได้พุตตุโดญีโกเลยมึงโทมิซะไปจาบีล่ะใช่มั้ยมิตุมาโดพุตตุโดซะเลยขอได้ดิกะไอ้นําเบได้เบใช่ล่ะไม่ใช่ขอยอมตะตะไปมั้ยล่ะအဲ့ဒါပဲနာမည်သရတချို့ရတယ်အဲ့ဒါပဲမရှိလို့ဟိုနာမည်သရလာမဲ့တယ်သိလားမဲ့ရတယ်ပေါ့နော်မစ်တုမတို့ဖို့တုတို့ဘားတို့ညာတို့ပေါ့နော်အဲ့လိုခေါ်တယ်လို့ပေါ့ဟုတ်လားဖို့တုတို့ကလေးတွေလာကြအဲ့လိုမျိုးလေးလူကြီးတွေလူကြီးတွေဆေးလူကြီးတွေခေါ်လာကြဦးတာဒီလိုအိမ်နာဝတ်တကမိုင်းတို့ဒီတော့ငယ်တော့ခေါ်လာခံရတယ်လို့ဖို့တုတို့ဖို့တုတို့နဲ့တော့ခေါ်ဒီမှာဝတ္တဒုဘာဆိုတဲ့အမည်ကိုသူကဩရှေ့တုန်းကသူတို့မင်းနေရဲ့ရှိခဲ့ဦးတဲ့အမည်နေမှာပဲအဲ့လိုအောင်ကောလာမင်းကြီးဟာအဲ့ဒါဝတ္တဒုဘာဆိုတဲ့နာမည်ကိုမင်းသားနာမည်ပေးလိုက်တာအဲ့မင်းသားနာမည်ဘယ်သူရလဲဝတ္တဒုဘာအမေကဘာသာဘာခတိယအဖေကပတ္တနီကောသလမင်းကြီးအဘိုးကမဟာနာမမင်းဟုတ်လားအဘွားကနာဂမုံနာကျွန်မသူရဲ့အမျိုးတွေအဲ့လိုစက်ကြည့်လို့ရတယ်ဟုတ်လားဇာလနာနောက်မင်းပြန်စက်ကြည့်ရအဲ့ဒါကဲဖခင်နဲ့ရင်းနေအောင်လို့ငါဒီမင်းသမီးကိုယူခဲ့တာအခုသားလေးတယောက်တောင်ရပြီမြတ်စွာဘုရားသဘောကြအောင်ငါကြောင်းဝင်သွားကြွားလိုက်အောင်ပဲကလေးကြွားတာအိုက်ခက်ကစားတာနေမှာနော်ဘုန်းကြီးကြောင်းလာပြီကလေးကြွားတာလူတွေကလေသူတို့သားသမီးလေးရတယ်ဆိုမိဘဆိုတော့ချက်တာပေါ့ကလေးချက်သားသမီးချက်တဲ့မြေတာဆိုကြောင်ဘာဖြစ်တော့ဆိုတော့ပို့ပြီးတော့ဟိုကြွားကျင်တာပြောကျင်တာနော်ကိုသားကြီးဘလောက်တော်ကြအောင်ဘာကြောင်ညာကြောင်ပေါ့နော်အဲ့ဒါနဲ့မြတ်စွာဘုရားနှစ်သက်အောင်ပြုမယ်ဆိုပြတာအဲ့ဒါရွယ်ချက်နဲ့ဝိတ္တရူပကိုငရွယ်စင်ကပဲဘာဖြစ်တယ်လဲစစ်သေးနာပရိယာတုကိုပေးတယ်တဲ့အဲ့မင်းသားပေါ့စားလေးရှိတယ်နော်မွေးရသိမချဘူးနာမည်ပေးပြီးကသာရှိတယ်ဘာဖြစ်တယ်စစ်သေးနာပရိစစ်သေးနာပရိတာပါလားစစ်သူကြီးသူတို့ခေတ်ကစစ်တပ်ကအရေးပါတယ်နော်နော်စစ်သူကြီးစစ်ဘိုးချုပ်နေရာပေးထားတယ်အဲ့ဒါယာတုပေးထားမင်းသားပေါ့စားလေးပဲဒါတော့ तू ဘာပြောနိုင်လဲဘာမှပြောနိုင်ဘူးဒါပေမဲ့ तू သူ့ကိုစားဘယင်းနေပါတယ်စစ်ဘိုးတွေစီမံမှာပေါ့ तू ကတော့ဂုံလူဆောင်ပဲပေါ့နော်အဆောင်ရောင်ခန်းနာနေပေးထားတာဒါဖရားသဘောကြအောင်ဘုဒ္ဓတို့ကမင်းသားကိုအဆောင်ရောင်နဲ့ကြီးပွားကြရအသက်ဘယ်တော့ခုနှစ်နှစ်ပဲရှိတဲ့ကအခြားမင်းသားတို့လည်းအခြားမင်းသားတွေဘက်ကနေပြီးတော့တခြားသူချင်းရှိတာမဟုတ်ဘူးနန်းတော်တွေမှာဘယင်းကြီးမှာမိဖုရားတွေတခြားမိဖုရားတွေလည်းရှိတယ်အဲ့မိဖုရားတွေအမွေတဲ့သားသမီးတွေလည်းရှိသေးတယ်တခြားမင်းသားမင်းသမီးတွေမိဖုရားတွေအမွေတဲ့သားမင်းသားမင်းသမီးအမေဘက်ကလာတယ်ဟလားအမေဘာဟိုလေးပြန်တော့မင်းသားလေးရောမင်းသမီးလေးဆိုပြီးတော့လက်ဆောင်လေးပစ္စည်းလေးပေးကြအဖေဘာကလည်းကောသလမင်းကြီးရတယ်ပြီးတော့ပေးတယ်ပေါ့နော်အဲသူ့မှာတော့ဘယ်သူကပေးလဲကောသလမင်းကြီးဆိုတော့အဖေဘာကပေးတာပဲရှိရအမေဘာကအဖိုးလေးဖွားတယ်ကဘယ်သူမှမပေးရဟုတ်လားမပေးကြတော့ဒီဝတ္တရူပလဲတော့လဲတယ်သူကတော့နော်ညာကောင်းတဲ့ကလေးနေမှာကြည့်ရတယ်အဲ့အဖေဘာကသာလာပြီအမေဘာကမိအဖိုးဘာတွေနဲ့ဆင်းရုံမြင်းရုံလက်ဆောင်ရပို့ဆောင်အပ်တွေကိုမိခင်ဖြစ်သူမိပြားကြီးမဲတော့တခြားမင်းသားမင်းသမီးတွေကမိဘအမိဘကနေအဖိုးအဖွားတွေဆင်းရုပ်မြင်းရုပ်တွေလက်ဆောင်ပန်းနာတွေဟလာမုံနေပါတွေပေးကြတာသားတော်မှာအမိဘကနေအဖိုးအဖွားတွေတယောက်မှမပေးကြဘူးစိမျက်မရှိပြသေးကုန်ကြတာလားမြင်လည်းမမြင်ဘူးလေခုနကတည်းကတော့မလားအမိကြီးကဘယ်သူအဘကဘယ်သူဟုတ်လားနော်အမိရဲ့မမောင်ညီကိုမနမတွေကဘယ်သူသိချင်တာပေါ့ငါအမိကတယောက်ထက်လာဒကောင်ကျွတ်လာဟုတ်သလားကိုယ့်ရဲ့အမိဒေါ်တင်ကဒကောင်ကျွတ်လာမင်းမမောင်နမတွေမရှိဘူးလားဒေါ်ဆန်းတင်တို့ဒေါ်ဆန်းတို့ရှိတယ်မလားဒေါ်ဆန်းတဲ့သူအမေရဲ့အမကသူအမေနာမည်ကဒေါ်တင်းနဲ့အဲအငယ်ဆုံးညီမနာမည်ကဒေါ်ဆန်းတင်းနဲ့သူနှလုံးနဲ့ရောလူသုံးယောက်နာမည်ပေးတယ်လားသူတို့အမေညီမတွေအဲ့လိုလေအဲ့ဒါပြောနေတာအဲ့ဒီကျန်တဲ့မွေးပေါင်းဖော်တွေရှိနေတာကြည်စင်းအပြင်ကျွန်တော်တို့အမေတွေဖေးအမေကြီးတွေဘာတွေရှိတယ်ဆိုတော့သိရတယ်မလားကျွန်တော်အမေကအမေကြီးတွေဘာတွေမရှိဘူးလားကျွန်တော်မှာအဖေရဘာလို့မရှိရမှာတော့ဒေါ်ခင်ဆိုင်ကြီးဘယ်ရောက်သွားလဲကဲအမေဘာကမရှိတော့တာဟုတ်တယ်မရှိတော့တာဟုတ်တယ်လေဒါပေမဲ့အမေကြီးတွေဘာတွေရှိတယ်ဆိုတော့ရှိခဲ့ဘူးတယ်ဆိုတော့ဟုတ်တယ်မို့လားအခုဝိတ္တရူပမင်းသားကသူ့အမေဘက်ကအမေကြီးတွေဘာတွေသူကြားဘူးလားမြင်ရမြင်ဘူးလားတွေ့လည်းမတွေ့ဘူးမြင်ရမွေးပေါ့ဖို့သူ့အမေရဲ့မောင်နှမသားချင်းတွေတော့တွေ့ရတွေ့ရအဲ့ဒါသူအမေရသိလားဘလို့ဖြစ်တာလဲအမေ
အမေဘက်ကအမျိုးတွေကသေးကုန်တာလားတယောက်မှလည်းမတွေ့ရဘူးဘာမှလက်ဆောင်ပန်းတာပို့တာလဲမရှိဘူးပေါ့နော်ငါဒူလေးငါသားလေးငါမြည်လေးဆိုတော့တယောက်မှလည်းမလာကြဘူးပေါ့အဲ့လိုနဲ့မင်းသားလေးကအရွယ်လေးနည်းနည်းကြီးကြီးလားကလေးတော်ကတော့ပြောအောင်ပြောတာပေါ့လေသက်16နှစ်လောက်အရွယ်ရှိတဲ့ခါမှာအမေကိုမေးတယ်အမေဘက်ကအဖိုးအဖွားတွေရဲ့ဘယင်းနေလို့အမေပြတာကြားဘူးတယ်သူတို့နန်းတော်ကြီးကိုသွားကြည့်ခြင်းတယ်အမေကသူ့ကိုဟိုကမင်းသမီးလို့သတ်မှတ်လားသတ်မှတ်လားမသတ်မှတ်ဘူးတော့ကျွန်မလို့သတ်မှတ်တာသိလား तू ကမွေးတယ်ဒီမင်းသားလေးကိုဘယ်လိုသတ်မှတ်မှာကျွန်လို့သတ်မှတ်မှာအဲ့ဒီမှာပြဿနာကြီးရတက်မှာလားဒီမင်းသားကဒီနိုင်ငံမှာဗါလဲစစ်သင်္ဘာပရိမို့လားဟဲ့လားစစ်သင်္ဘာပရိဘယင်းရသားနောက်မှဘယင်းဖြစ်နေတဲ့ပုဂ္ဂိုလ်သူ့ကိုကျွန်တယောက်တို့ဆက်ဆံမယ်ဆိုရင်ကိုရောစဉ်းစားကြတွေ့လားယာဓုဌာနန္တရလုပ်ပိုင်ခွင့်အာဏာရှိတဲ့အခွင့်အာဏာရှိတဲ့ပုဂ္ဂိုလ်တွေကိုဆက်ဆံတဲ့အခါမှာသူတို့ရဲ့ယာဓုအလိုက်နေရာဌာနအလိုက်ထိုက်တဲ့တဏ္ဍာဆက်ဆံမှုလိုတယ်နော်မထိမဲ့မြင်သွားမလုံနဲ့သူများကမထိမဲ့မြင်လုပ်တယ်ဆိုတာပြဿနာကိုမိမွှေးလိုက်တာပဲအဲ့ဒါဟုတ်လားဒီမှာကြည့်ဝိဒရူပမင်းသားကိုသူတို့ဘလို့သဘောထားလဲကျွန်မသားလို့သဘောထားဒီရေးကိုမြင်တယ်အာသူ့အမျိုးတွေလည်းမာနာကြီးတာကိုတီးပြီးသားလေးတူအိမ်မှာနေတာရောနော်အဲသူ့အမေကငါသားမင်းဘာထုတ်ပါတော့ဘာလုပ်ပါတော့သွားကြည့်တော့ဒီမှာမင်းအဖေရဲ့နန်းတော်ကြီးပြာတော့ခန်းနာမင်းအဖိုးအဖွားတွေကနန်းတော်ကတိတက်ပိုးကြီးဘာခန်းနာနိုင်မှာမလို့လဲဟုတ်တယ်မလားကောသလမင်းကြီးတရားတာထင်းနှဆီဆိုင်ရှင်မဲ့လေဟုတ်လားမင်းအဖေရဲ့နန်းတော်နဲ့ဘာထုတ်မှာမလို့လဲဘာလို့သွားကြည့်မှာလဲတားတိုင်းမလို့ဝတ်တူပါမင်းသားလူငယ်လူရွယ်တိတဲ့တိုင်းမလို့မလုံနဲ့ဆိုရင်ပို့လို့ရတယ်ဟုတ်တယ်မလားမမြင်ဘူးအဖိုးတွေဖွားတွေရှိတယ်လည်းပြောတယ်ဗျင်တွေဖြစ်နေကြတယ်နန်းတော်တွေထီတွေနန်းနေတယ်လားခန္ဓာနာနေကြတယ်လည်းကြားလည်းကြားဘူးတယ်ဒါပေမဲ့တော့ဖခင်နဲ့အမျိုးဆိုတော့လည်းသူလည်းသိနေတယ်ဒါပေမဲ့လည်း तू တစ်ခေါက်မှမရောက်ဘူးရောက်ဖို့အနည်းဆုံးတော့ရောက်ဖို့ရှင်တယ်ဟုတ်လားကိုယ်ကမျိုးတွေရှိတယ်နေဘာတော့အမေကြီးကိုခေါ်ခြင်းနဲ့ तू သွားခြင်းနဲ့ခဏခဏပြတာအမေသွားမယ်တောက်တစ်ခေါက်လောက်တစ်ခေါက်လောက်တစ်ခေါက်လောက်ပဲသွားမယ်တစ်ခေါက်လောက်ပဲတောက်တစ်ခေါက်လောက်တော့လောက်အောင်နော်မသွားဘူးတယ်ဘယ်ဟုတ်မလဲအမေကလည်းအမေစီတော့မသွားဘူးမယ်ဟုတ်လားကိုအဖိုးတွေဖွားတယ်သွားတာပဲရန်စီသွားတာမဟုတ်ဘူးနဲ့ဘာကြောက်စရာလို့လဲဘာတွေစဉ်းစားနေမလဲဘာညာပေါ့လေပြောမှမကလေးတော့သူ16နှစ်တော့တော်တိတက်နေပြီလေဟုတ်တယ်မလားပညာတွေပါတယ်မင်းသားတွေပညာလက်တင်မိမှာပါနော်သူပြတင်းပြစ်မထားပါဘူးပညာတွေပါတယ်တော့စကားတွေပါတယ်လူတွေလဲနေပြောတဲ့ဆိုတတ်နေအဲ့ကြတော့အဲ့လိုမင်းသားသွားမယ်ဆိုတော့ gain ဒါလို့လည်းမရအောင်တက်ကကြည့်ရွယ်လည်းရောက်ပြီယာရူကလည်းရှိအာနာလည်းရှိတဲ့အရွယ်ဆိုတော့ဟုတ်လားအစငယ်တော့ကတော့သူရာထုအာနာရှိတော့သူမသိဘူးပေါ့မသိတော့ဘာမှမပြောဘူးဒါပေမဲ့တော့ကြည်လာတခါသူပဲသူ့ရဲ့လုတ်ပိုင်ကသူ့ရဲ့ခွင့်အာနာသူနားမလဲဘူးနားလဲတာပေါ့သူကြည်လာတော့လားငါဒီလိုရာထုအာနာရှိတဲ့ပုဂ္ဂိုလ်ဆိုသူကသူသိတာပေါ့သိတော့သူ့ရဲ့လုတ်ပိုင်ကရာထုအာနာလည်းရှိတယ်ရှိတဲ့ခါကျတော့အမေကခွင့်မပြုလို့ဆိုပြီးတော့ခိုးဝက်ပြီးတော့မယ်အစွတ်တင်းတော့ရင်ဒုက္ခပိုးရောက်မယ်ပိုးပြတ်တာတက်မယ်ဟုတ်လားအဲ့နကဲငါသားမင်းသွားခြင်းသွားဒါပေမဲ့ခဏတော့စောင့်အောင်တရက်နှစ်ရက်တည်းနေအောင်အမေစီစဉ်စရာရှိတာစီစဉ်လိုက်အောင်မယ်ဘာညာပေါ့မင်းဘာဘာအချင်းရတာပြင်းချင်းစင်းအဲ့ဒါဝိရဒုကမင်းသားကခမီးတော်မင်းကြီးကိုရှောက်တယ်ခမီးတော်မင်းတရားအဖိုးအဖွားတည်းရှိတဲ့ဟာလာကပိလောပြည်ကိုသွားကြပါတယ်ဆိုတော့ဟောကောသလမင်းကြီးသတိရတယ်ဟာဟုတ်တာဗောငါသားမင်းအဖိုးတွေရှိတဲ့နေရာမင်းသွားရမှာဗောငါသားကြီးကဒီပဲတော့ရောက်လာမင်းတခါမှမသွားရဘူးဟုတ်လားမင်းမွေးတော့အဖေကသွားပြီနာမည်လေးတော့သွားတောင်းခဲ့ပါတယ်ကွာဒါပေမဲ့သူတို့မမြင်ရသေးဘူးမင်းမြင်ဝမ်းသာနေမှာဟိုကအဲနလေးကောင်နေလွတ်လိုက်တာအဲနလေးကောင်နေလွတ်လိုက်တာပြန်ဝတ်တူပါလားနမရလားဟုတ်လားဟိုကသေစာပြနေတာမဟုတ်ဘူးတကယ်ဆိုသူတို့မြည်ပဲနော်တကယ်ပြရမှာလက်ဆောင်တာငါမြည်လေးအတွက်ဟုတ်လားငါမြည်လေးကြည့်ရင်နှုတ်စီနှုတ်တိုင်းလို့ဖို့ရအထင်ရရတွေအဆောင်ရောင်ခန်းသားတွေနဲ့နာမည်လည်းရှုပ်ပလာမှာရေးပြီးကြားနာနာပြရမှာတကယ်တော့မဟုတ်ဘူးသက်သူပြောရတော့ကကြားလာတာပေါ့တကယ်ဆိုအဲ့လိုပြတာမဟုတ်ဘူးလားအထင်ရလက်ဆောင်ဘယင်းနေတူးနဲ့တူးလက်ဆောင်ပြန်လှန်ပြတယ်အဲ့လိုပြတာလေမဆောင်ပန်းတာလည်းအဲ့လိုပေးရမှာတကယ်လည်းပေးတာလည်းမဟုတ်ဘူးနဲ့အဲ့တို့ကဒါသမင်းသွားရမှာပေါ့ဒါမှမဟုတ်မင်းအဖိုးတွေဖွားနေသားကိုကြီးမသွားနဲ့တဲ့နော်ဒီမှာအဖေကဘယ်တော့ချင်းမြောက်ထားသလဲဟလာဘယ်တော့ရာထူးအာနာတွေပေးထားသလဲဆိုတော့သိရမင်းကအချမ်းရအတိုင်းဝိုင်းနေယူသွားရဘာတွေယူသွားစစ်တီဘိုးဘာတွေယူသွားတယ်ဟုတ်လားစစ်တီဘိုးကြီးတွေယူသွားစင်တက်မြင့်တက်ယထာတက်တယ်ခြံရံပြီးတော့အားဟွာရှေ့တော်ပြေးနောက်တော်ပြေးတွေနဲ့ရှိတယ်လေဘယင်းလာပြီးတော့လမ်းကြောင်းရှင်းမွေးရရှိရနေပြီးတော့ရှေ့ခေကရှေ့တော်ပြေးတွေရှိတယ်နာဘယ်ချုံရင်အာဘယ်ချုံရင်ရမှာတော့အဲ့ဒါရှေ့ပြေးတော့တမန်တွေရှိတယ်သူကမြင်းတီတော်တွေရှိရနေပြီးလမ်းရှင်းအပြရာအဲ့ခံကြိုးစိုးပဲနေရာဒီပါကြိုးတင်ပြင်းစင်းနှိုးစော်တာကြွားအဲ့လမ်းတစ်လျှောက်
သူဖြတ်သွားမယ်လမ်းတစ်ချောင်းရွာတွေနယ်တွေမြို့တွေကနေပြီးတော့အဲ့ဒါဘယင်းမင်းသားကိုစီကျူပေးရမင်းသားမရောက်ခင်လည်းဘယ်ဒူအောင်တော့အဲ့ရင်တန်းသွားရမှာကွာတန်းသွားရင်မင်းသားပြောခင်တဲ့ကျူပြီးတော့ပြောဆိုစီမံထားရမှာအဲ့ဒါဒီလမ်းချောင်းကနေမင်းသားကြွလာလိုက်မယ်ဟုတ်လားသူတို့ခေတ်ကအဲ့အဲ့လိုမျိုးလေးနော်စီပြင်းနောက်ပြေးနေတယ်သူတို့အဲ့လိုလားနောက်ပြေးစရာနောက်ကလိုက်တဲ့စရာနဲ့မင်းသားကိုပြုစုပေးရလေအဲ့ဒါသူလိုချင်တာစီမံပေးပေးရရှေ့ပြေးစရာမင်းသားရောက်လာလို့ဆိုရင်အစင်းစင်းကျူစုပေးရအဲ့အဲ့လိုတွေနဲ့အဲ့ဒါတော့မင်းသားနဲ့တူတူကဆံရလိုက်ပါတယ်စစ်တီဘိုးကြီးတွေနဲ့အဲ့လိုမသွားဘူးအာစစ်တီဘိုးကဆံရအကြီးအလုံးရင်းနဲ့တခါတည်းဘယ်လိုသွားလဲတောင်ရင်မြို့ကနေပြီးတော့ထွက်တာသူ့အမေကအဲ့ဒီအရင်ဘာလုပ်ထားလို့ဆိုရင်ကြိုတင်ပြီးတော့တမန်တယောက်ခြေလင်းတမန်တယောက်သူကလှက်တာခြေလင်းမမြင်းမြင်းတယောက်တယောက်ပေါ့နော်တမန်တယောက်သူကလှက်တာဘာလုပ်ထားလို့ဆိုတော့အရှင်တို့ကျွန်တော်မတောင်ရင်ပြီးမှချမ်းသာစွာမိဖုရားကြီးဖြစ်နေရပါတယ်အရှင်သာကဝင်မင်းတို့ဟာဝတ္တုဘမင်းသားရောက်လာတဲ့အခါမှာတစုံတရာနှိမ့်ချဆက်ဆံတာမျိုးထူကြတဲ့အမှုထူကြတယ်မြေနှိမ့်ချမှာဟုတ်လားနှိမ့်ချဆက်ဆံတာမျိုးမလောက်ပါနဲ့ဟုတ်လားလူမျိုးအတွက်ရောတိုင်းပြည်အတွက်ပါလုံးဝအနေရှိတယ်မရှိဘူးလားရှိတယ်ရှိရယ်အဲ့ဒါအဲ့လိုတော့လာစားပို့လိုက်တာတာကမင်းနဲ့ဝတ္တုဘလာချောင်းကိုကျိုးပြီးတော့သိတယ်သိတယ်ကသူတို့ကမာနတော်တော်ကြီးတာစဉ်းစားကြည့်လေသူတို့ကသူတို့အောင်ငယ်ဒီဝိတ္တရုပမင်းသားထက်ကြီးတဲ့ပုံကိုယ်တွေကကိစ္စမရှိဘူးနော်ငယ်တဲ့ပုံကိုယ်တွေကဝိတ္တရုပမင်းသားကိုကတော့မဲ့ကိစ္စမှာသူတို့ကမကျင့်တတ်ဘူးဝိတ္တရုပမင်းသားအောင်ငယ်တဲ့ဝိတ္တရုပမင်းသားထားပါ16 16နဲ့ဆိုသူအောင်ငယ်တဲ့15နဲ့13နဲ့14နဲ့10နဲ့အဲ့လိုငယ်ရွယ်ကြတဲ့ရှေ့တုန်းကကြီးတဲ့လူကိုကတော့ရတာသူတို့အိန္ဒိယနိုင်ငံရင်းချင်းမှုတစ်ခုပဲနော်လောက်ဆိုင်ကတော့ပြီးလောက်ဆိုင်ရတာဟုတ်လားအဲ့ဒါအဲ့လိုကတော့မှာကိုငါတို့အမျိုးတွေကမြင့်မြတ်တယ်ဒီကျွန်မသားကိုမကတော့နိုင်ဘူးမာနာသူတို့လူမျိုးမှာသူတို့လူထင်တာသူများကလူမထင်ဘူးနော်မာနာကအဲ့လိုကြီးရဒါတွေကတကယ်မြင့်မြတ်လို့လားဆိုတော့မဟုတ်ဘူးမှန်ကတော့သူတို့သတ်မှတ်ထားတာပေါ့နော်သူတို့သတ်မှတ်ထားတာအမျိုးစင်ကြယ်တာတော့ပြောလို့ရတယ်သူတို့ကမင်းမျိုးစင်ကြယ်တယ်ဒါပေမဲ့လို့တကယ်ကြီးအဲ့လိုတကယ်တကယ်ဟိုတရားနဲ့မြင့်မြတ်တာလားတကယ်တရားနိလန့်ကြလားအဲ့လိုတော့မဟုတ်ပြောင်းဘူးဒါလောကလောကသင်္ကေတပဲသိလားသူတို့သတ်မှတ်ထားသူတို့ထင်ပေါ့ရှမ်းကလည်းရှမ်းအထင်ဟလားငါတို့ရှမ်းမြို့သားလည်းအတော်ဆုံးဗမာလည်းဗမာအထင်ငါတို့ဗမာသားလည်းအလောက်နိုင်ဆုံးပလောင်ကလည်းပလောင်ထင်ပေါ့လားဒီကရကိုလူမျိုးကိုအထင်နဲ့ကိုပဲအထင်ကြီးနေကြတာသိလားကပိလောလူမျိုးတွေတို့အဲ့ဒါပဲဒီကရတော့တာကံမျိုးတွေလည်းသူတို့ကသူတို့ဘာဖြစ်နေလဲအထင်ကြီးနေတာတဖက်လူရဲ့အင်အားနဲ့လုံနိုင်ဆောင်ကိုသူတို့မသိဘူးဟုတ်လားအဲ့ဒါသူတို့အထင်ကြီးနေစုပ်ပြီးတော့ဘာလို့မလုပ်နိုင်မကတော့နိုင်ဘူးတဲ့ဘာလို့နိုင်သူတို့ဘာလို့ကြတော့ဆိုတော့ဖရားတော်မကတော့နိုင်တာပဲစဉ်းစားကြည့်တယ်နော်ဘုဒ္ဓရူပါတော့ပြောမနေနဲ့အဲ့အမျိုးတွေဖရားတော်တခြားမဟုတ်ဘူးသူတို့တိုင်းမှာဘယ်ရင်ဖြစ်သွားသေးတယ်ဟုတ်လားဘယင်ဖြစ်သွားသေးတယ်နော်ဘယင်ဖြစ်မှာတောထွက်လာတာသောရဏမင်းကြီးကရသောရလာတွေနဲ့လက်ထပ်ပြီးပြီးတော့ဘယင်ဖြစ်တာမလားတေရဒမင်းသားမဟုတ်တော့ဘူးဗျတေရဒမင်းရဲ့မြတ်တေရဒမင်းကလည်းပြီးမှာဘယင်ဖြစ်လာပြီဟုတ်လားဘယင်ဖြစ်မှာတောထွက်လာတာအဲ့ဒါတော့မကတော့နိုင်ဘူးလေဝိတ္တရုပမင်းသားဘယ်ကတော့ရှင်နိုင်မလဲနော်အဲ့ဒါနဲ့အဲဝိတ္တရုပမင်းသားအောင်ငယ်တဲ့ကလေးတွေကိုသူတို့ကစောစီနန်းတော်ကနေပြီးတော့ဇန်နဘုတ်တွေကိုခုခက်ဆိုရင်တော့မင်းတို့သွားကြဟာလာဟိုရွာမှာမင်းတို့အမျိုးရှိတယ်အလဲသွားကြအဲ့ဒါအလဲတွေပါတဲ့အဝင်းကိုလွတ်ထားတယ်နန်းတော်မမထားဘူးကပိလို့နေပြီးတော့မထားကြနေပြီးတော့မှာဝိတ္တရုပမင်းသားတော့ကြီးတဲ့လူလေးကြီးပဲအသက်20 30 40အဲအဲ့ဒါအဲ့ထက်ကြီးတယ်ကြီးပဲသက်ကြီးတဲ့ပုံကိုယ်တည်းအဲ့ဒါဇာတိမှာခတ်ထန်ကြစောစီဂျိုးတယ်ဇနဘုတ်တဲ့နေတယ်မှာအစစ်လွတ်ထားတယ်တဲ့ဝိတ္တရုပမင်းသားလည်းကပိလို့နေပြီးတော့ရတဲ့ခါမင်းကုန်းဘိုးထဲမှာစီးဝေးကြဝိတ္တရုပမင်းသားတို့မင်းကုန်းဘိုးထဲကိုသွားရောက်ပြီးတော့ရတဲ့တဲ့အခါတာကမင်းသားတွေတာကမင်းတွေဝိတ္တရုပမင်းသားကိုချက်တာဒါမင်းရဲ့မောင်ရဲ့အဖိုးဒါမင်းအမေရဲ့အဖေပဲမာနာမမင်းကြီးပဲဟုတ်လားအေးဒါကတော့မင်းရဲ့ဦးကြီးပဲမာနာမမင်းကြီးရဲ့မဟလားညီဒါကဟလားညီကိုတော်ငွေဒါညီကိုအရင်ဒါမောင်နှမဒါမင်းအမေရဲ့မညီမအမဒါမင်းအမေရဲ့အမေဘာညာအဖိုးအဖွားဦးကြီးဦးလေးဒေါ်ကြီးဒေါ်လေးဒါမင်းအကိုဒါမင်းအမဘာမရှိဘူးလဲညီမတွေညီတွေပဲမလားမရှိဘူးတွေ့လားအဲ့တော့အော်အဖိုးတွေ့ရတော့ဝမ်းသာပါတယ်ဘာလို့ ਆ လဲဝိတ္တရုပမင်းသားကကတော့ ਆ တခါဘာလို့လဲအော်ဘာကြီးတွေ့ရတော့ဝမ်းသာပါတယ်ကတော့ ਆ ပြန်ဟောသူကဟဲ့မသူပြောတယ်ပြောတယ်ဘာဖြစ်လဲသူတခါမှမပြောဘူးလေနော်ဟုတ်တော့ငါအဖိုးတွေစီရောက်လာသူ့အိမ်ကိုသူပြန်ရောက်တယ်လို့ပဲလူတယောက်ကကိုယ့်အိမ်ကိုပြန်ရောက်မပြောဘူးလားခရီးဝေးသွားတယ်ကိုယ့်ကိုပြန်လာတိတ်ပြောတာပဲဘာဖြစ်လို့ဟာငါဒါငါအိမ်စိတ်ကလေစိတ်ကအဲ့လိုဖြစ်တယ်အဲ့ဝိရုပမင်းကလည်းပဲပြောတယ် तू ကသူ့ဝင်သူ့အတိုင်းဝဲနဲ့ तू ပြန်လာရတယ်လို့ကို तू အောင်းမရပြောတာဟာကတော့လေ तू ကနောက်တစ်ယောက်လာလဲဟာဒါကမင်းအကူမင်းအမင်းနဲ့မောင်နှမတဝင်းဝဲအဲဆွေမျိုးအရင်ရှိသေးတာငါတို့
ဟာအကိုကြီးတွေ့ရတော့ဝမ်းသာပါတယ်အမတွေ့ရတော့ဝမ်းသာပါတယ်ဘာညာသူကြီးပဲကတော့နေရတာအဲ့ဇာတိဆောင်အဲ့ကြတော့ तू အဲ့လေကတော့အားရတယ် तू များလား तू တခုတော့သတိထားမိသွားတယ်နော်ဘယ်လိုလဲငါးကြီးကတော့နေရတာဒီကပလို့နေပြတော့ငါအမျိုးတွေတဲ့မှာငါတဲ့ငယ်တဲ့လူမရှိကြဘူးလားမဲ့ကြည့်လားဘာကြီးတို့ဒီကပလို့နေပြတော့မှာကျုပ်ထံငယ်တဲ့လူမရှိဘူးလားဩရှိတော့ရှိတာပေါ့ကွယ်ကလေးတွေဆိုတော့တို့ကဘာဘာလုပ်နေကြခရီးလွန်နေကြတယ်တဲ့ဟာအလဲသွားနေကြဟဲ့လားတိုင်းစုံပြည်ပြားမှာရှိတဲ့မျိုးတွေရွာတွေမှာတို့ကဘာဖြစ်နေကြလဲအလဲသွားနေကြတယ်အလဲသွားနေကြတယ်ဆိုတော့ကျင်တဲ့တယ်သူအဲ့ဒါလဲအဝိရုဒ္ဓဘာမေတ္တာကိုခန္ဓာနာကြီးကြတယ်တို့ကျင်းမွေးအဲ့ခန်းနေရတဲ့လောက်နေပျော်ပျော်ကြီးနေပြီးတော့ကိုင်းဒါလို့ဆိုငါတော့ရောက်ဖို့ပြီအမေမျိုးတွေဆိုရောက်တာကျင်းတ်ပြီအားရပြီဝါပြီငါညီရင်ညီမတွေမလာလဲနေပါစေတော့ကျုပ်လာသွားတယ်လို့ညီရင်ညီမတွေလိုက်ပြောလိုက်ပါဗျာဟုတ်လားနင်တို့အကူဟာကောသလာတိုင်းမှာဘုရင်ရဲ့သားတော်ကြီးစစ်သေးနာပတိအင်းရှင်မင်းဖြစ်နေတယ်အင်းရှင်မင်းတော့မဟုတ်သေးဘူးနော်စစ်သေးနာပတိဖြစ်နေတယ်အာမင်းတို့အကြောင်းသိရင်လာခဲ့ကြအကူကြီးကပြုစင်ရှင်လို့ပါတယ်စောင်းလျှောက်ထားရှင်လို့ပါတယ်သူညီလေးညီမလေးတွေကိုကိုကြီးဦးလေးတို့လမ်းကြောင်းဝင်ခဲ့ကြပါနှုတ်ဆက်စကားတွေဘာတွေပြောပေါ့ကွာပြောမယ်ပေါ့လားမပြောလည်းပြောကွာသာတယ်မပါငါပြောလိုက်တယ်ဟုတ်လားခုခေတ်ပြောတယ်မလားလမ်းကြောင်းဝင်ခဲ့နော်မတက်နိုင်တဲ့လူကတော့ပြောမှာမဟုတ်ဘူးနှမျောလို့ဟာဝင်လာရင်ငါကြွေးနေရမကြွေးစရာမရှိဘူးပြောလို့မဖြစ်ဘူးအသားနေမှာဒါပေမဲ့ဝိတ္တရူပလိုမျိုးယာတုဌာနတာစိစိဥစ္စာပြည့်စုံတဲ့ပုံကတော့မတို့ဘူးလေဘာနှစ်ယောက်လာကြတော့ကြွေးထားနေတယ်သူရဲ့ယာတုရဲ့ယာတုပြည့်စုံမှုစိစိဥစ္စာပြည့်စုံမှုကြောင့်ဟုတ်လားနော်ဘာမှမခက်ရဘူးသူတို့ကကြွေးမှုကြွေးတာမွေးတာရတာနော်အဲ့ကြတော့သူကပြလို့နေရသေးတယ်ကြာနေနေပြီတော့သူပြန်လာရတာသူလည်းပြန်သွားရောပြန်သွားပြီဆိုတော့လည်းလူတွေကမမြက်ခွက်ရဘာလို့တက်လဲသူများအတင်ပြောတတ်တယ်မလားအဲသူတို့မကျင်တတ်လို့သဘောမကျတဲ့ပုဂ္ဂိုလ်မကျင်ညိုတဲ့ပုဂ္ဂိုလ်တယောက်ဟန်ဆောင်မှုလင်ညာပြီတော့ဟလာကျင်ညိုခြင်းအောင်ဆောင်လိုက်ရတယ်ဟန်ဆောင်ပြီးတော့ဆက်ဆံလိုက်ရတယ်အဲ့ပုဂ္ဂိုလ်မရှိတော့တယ်ကဘာပြောလဲအလကားကောင်းပါကွာအလကားပါမဟုတ်ပါဘူးကွာဘာဖြစ်တယ်ညာဖြစ်တယ်မပြောဘူးလားပြောရမလားဟာအလကားပါဘာညာတရကလဲသူတို့ရှိမှာတော့ပြောလားမပြောဘူးဟာဆောင်မဲ့ဆက်ဆံရတော့နော်ဟန်ဟန်လို့ခုနကသူတို့ဝိရဒုဘမေသားကိုလက်ခံကျိုးခန္ဓာနာကျွေးကြမွေးကြပြင်ဆင်ကြတဲ့အခါကြတယ်ဆိုတာတကယ်သူတို့စိတ်ထဲပါလို့မဟုတ်ဘူးနော်သူတို့အစတည်းသူတို့ထင်သေးပြီးသားပဲဟုတ်တယ်မလားသူအမေတောင်မှသူတို့လူရောက်တဲ့တာမဟုတ်ဘူးလေဟုတ်တယ်မလားသူ့မေတောင်ကကြုံမရမှသူတို့ထားခဲ့ကြတာဟုတ်လားသူအမေရဲ့သားဘယ်လိုလုပ်မလဲဟုတ်တယ်မလားအဲ့ကြတော့အဲ့ဒီကြုံမတွေကလည်းသူတို့အမျိုးအနွယ်အစဉ်စစ်မဟုတ်ဘူးသူတို့လေးစားတဲ့ပုံစံမဟုတ်တော့အဲ့အလောအိမ်မှာရှိတဲ့ကျွန်းအလောသမားတွေလည်းပဲဒီဝိတ္တရူပမင်းတို့တို့လည်းတကယ်တော့စိတ်ထဲမှာမလေးစားနိုင်ကြဘူးသူတို့တခင်တွေကြောက်လို့ဆိုတော့လောက်ရအဲ့ကြတော့အဲ့မင်းကုန်းဘိုးတဲတွေထဲမှာဝိတ္တရူပထိုင်သွားတဲ့နေရာတွေကိုကျွန်းထိုင်သွားတဲ့နေရာမို့လို့တဲ့နွားနို့ရင်းနဲ့လိုက်ပြီးတော့ဆေးရနွားနို့ရင်းနဲ့လောင်းပြီးတော့ဆေးရတော်တော်ကိုမာနာကြီးတဲ့လူတွေနော်ဘာလို့အဲ့ဒါတွေ့ကြည့်အမျိုးဆက်ခွဲတာဟုတ်လားဒါတွေကဟိုတရားနည်းလမ်းကြားလည်းမဟုတ်မှန်တယ်လို့ပြောလို့လည်းမရဘူးပြောတော့လောကတမှုတိပညာပဲတိလားလူတွေတတ်မှတ်တာလောကတင်္ကြတာသဘောလေးတွေပဲဟုတ်လားသူတို့လောကတင်္ကြတာသဘောလေးတွေကိုသူတို့အမုံမြတ်လုပ်နေကြတယ်အဲလောက်တာကကိုယ့်အကူလောက်တာကိစ္စမရှိဘူးနော်အဲ့လိုတိုင်းနေမနဲ့ဆက်ဆံမယ်သူများနဲ့ကိုယ်နဲ့မသိတဲ့ပတ်ဝန်းကျင်အတိုင်းအဝအနေထားတစ်ခုနဲ့ဆက်ဆံလာပြီဆိုလို့ရှိရင်သတိထားဖို့လိုတယ်ကိုယ့်အချင်းချင်းကိုယ့်လူမျိုးကိုယ့်အတိုင်းအဝကိုယ်တန်ဖိုးထားတာကိုယ်မျက်နှိုးတာဘာမှပြဿနာမရှိဘူးအဲ့ဒါကိုယ်ထဲမှာကိုယ်ဖြစ်တာအဲဘေးကကိုယ်နဲ့မတူညီတဲ့အနေထားတစ်ခုမှာဆက်ဆံလာလို့ဆိုရင်တော့သတိထားဖို့လိုတယ်အဲ့ဒါခုကပိလောကလူတွေဘာလုပ်နေကြသလဲဟမ်တဖက်လူကိုမထက်မမြင်သူတို့လုပ်နေကြတည်လားဟန်ဆောင်တော့သူတို့ဟိုတတိအလေးတည်းယူဆက်ဆံပါတယ်နော်ဒါမှမဟုတ်ကြွက်ရကြတော့အဲ့မှာသူတို့နိုးနဲ့ဆေးတာတဲ့နော်ကြော်မသားထိုင်သွားတဲ့နေရာမှလို့ကဲဘာထူးမှမလို့အဲ့ဒီတက်တာအဲ့ခုံကနိုးနဲ့ဆေးလိုက်ရင်ဘာထူးလဲကြော်မသားလည်းလူပါပဲလူကလည်းလူပါပဲနော်နေရတာနဲ့သူတို့နိုးရင်နဲ့ဆေးတာဆေးနဲ့ငကွက်လည်းမကြည်ညိုဘူးဆိုတော့ဖြစ်တော့ဖြစ်တော့ပြည့်ပြောင်းတာပေါ့အလောက်ကိုရှုပ်တယ်ဒီကြော်မသားလည်းငါတို့အလောက်ကိုရှုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပြောပြောတော့အဲကံဆိုးကြတာသူတို့လည်းပဲအကုသိုလ်အတိတ်အကုသိုလ်ကံကြီးပေါ့ဝိရဒုဘမင်းကအဲ့မင်းရမှာမင်းချင်းယောက်ျားတယောက်ကသူ့လက်နဲ့ဒါလာလှမ်းလာလေးလာမြတ်လာဒီမှာမပါအောင်နော်တချို့ရုပ်ပြဆောင်တွေမှာဘာကြီးလဲဝိရဒုဘမင်းကသူ့လက်သုံးတော်ဓာကြံနေခဲ့တာလက်သုံးဓာဆိုလက်ကင်နဲ့ဓာပေါ့သူ့မျက်နှာကနေဓာဒါမှမစားမအဲ့လိုမလာအောင်နော်အဲ့ဒါမှားနေတယ်ဟုတ်လားအဲ့ဒါကိုယ်အဲ့လိုမျက်ဖက်မိနေတာမဟုတ်ဘူးလို့မှတ်တာဒီမှာမာဘောတော်မှာတော့အဲ့လိုမပြဘူးဘာပြတော့သူလဲသူရဲ့မင်းချင်းတယောက်ကသူကင်နဲ့လက်နဲ့လက်နဲ့လက်ဘာနဲ့လက်လို့မလာအောင်နော်လက်နဲ့ကြံနေခဲ့တာဒါလည်းများတစ်ခုပေါ့နော်ကြံနေခဲ့တာကြံနေခဲ့တော့သူကပြန်ယူတာအာငါဒါကြံနေခဲ့တယ်ပြန်ယူတာဒါကနောက်တစ်လက်ယူလိုက်ပါလားမရအောင်တော့ဒါကလည်းမလွယ်ဘူးသီလားခုခေတ်တပြောလို့ငါကြည့်တော့ဒါတွေပါကြတော့ခဲကောင်းရင်သိန်း20 30လောက်ရှိတယ်ကြည့်ရအောင်အန်ဟောတာဟာဒီဒါတွေအဲ့လောက်ဈေးရှိတာကွာတောင်းတောင်းတနက်လောက်ဈေးရှိတယ်ပြဒါ
我一张拿着了，恁那才恁弄的是啊，老师。看起来就后悔了。哼，听好点，他都不要嘛了呢。听好点，他都另外当老师家子。啊，这妈子，老这么了，那一张拿着的，阿达没有呢。啊，讲的苦多大，上到那个罗罗婆尼子那么老了。婆尼子那么老，老所以那达，老家了，干娘我的家的，那过家过呀，不是嘛家过嘛不，啊老他。Lujara sih ya malah nanti masih lumayan, kan? Kau muda juga, inauzi, so kau tahu sih deh, kau tahu mereka sangat siapa, ada mana? Kau miba di lalu juga, kau miba di sangat siapa, kau tahu sih deh, kau kau boleh tahu sih deh, kau kalau tahu sih, tentunya tahu sih deh, orang kau aja, aja lah, tarik lalu ada. Ayah madu, lalu no, tu ya lalu lalu na dah, lalu lima ratus kumain, tu biaya udah, cuma dia sehelau, cah, na, ha, di cuma, ngaru, mana aku sehelau, apa lu sehelau? Ami, baru saya lah, mesti lah. Ah, bapa saya malah, ni nombor mana boh? Aduh, ada cincin sekarang, jual. Ni nombor mana boh? Dah mana mama buat ni? Naga, mungkin ada sekarang cuma dia juga, mui lah. Naga cuma dah, cuma dah jual. Anjir lo. Ani cuma dah sekarang, luar dia ni, tuh sana tuh cuma dia jual sekarang, siap jual. Ani jual ada dua, dua asal dari jual, dua yang dua siap jual. Jual aku nanti ni ya, wah aku mana? Ayah mah, kau dah lalai mah belum? Ha, di bawah tu, wajar juga mana, mana le? Cuma dah le, terusnya memiu mahalo je, banyak macam mana? Jauh anak le, banyak apa dia? Eh, sikit ke alu, no, kalau ada lalai macam apa? Kau kalau memiu lalai, mabil lalai, lalai dunia tau, amnya tau kan? Kau zaman sih, asal ni mahabu, kau ke asal ni kat tengah mana? Siapa lalai memiu sendal jauh sahkan le dua, sendal memiu. Anjir, di mana le? Kalau memiu sendal jauh sahkan le sendal mana? Memiu mahabu sura, tu dah ni nampu, jadi dah ni nampu, no? Anak ni tuah, walaupun kata dia mibya juga, cuma ada mibya, lalu dia oh jaja, jaja lah, wah, kau dah lama, jangan ada kerja betul jaya, kau dah lama ni jaya. Anak baru tuah mana jadi ramah, di tak kau mana mana ya, sejuk tuah le, tu cuma dah lupa jaya, nampu saya tu thayin tuah ni ada ku. Madu, madang musuh biro, no ini sehirai. Eh, ngatain wara ni ada ko, sehirai no ini. Nampun sih ngah bayang pin, menu lejang ni ko pah biro, tu ini sehirai. Apa itu? Apa itu? Siang nyuruh tahu wara, ola. Apa sih nama lai sini? Siapa nama ni? Siapa nama ni? Tu ma, eh aji dia sedar masih ulah. Lu dulu ni boleh, yang abis tu ni, mana yang tu ni, pilih ni ni, ada tak? Mereka kau ni upaya betul, lajang tu ni ngasih memang, ngah tengah ni ada. Kau dah lupa, mana alat jenguk ada? Seni yang ada muka, mana dia dah, tapi mana lajang tu ni sampai ngah ni ada pinjat dia. Lajang tu ni seni tu jangan jujur pun. Kau dah lupa, mana tahu dia kerja orang, amat dia tu jangan betul ni kau dalam ni kau sajalah, mana dia ngah tu seni mana aku, mana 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 mana, cuma aku mana betul, lain betul, beri aku lah tu, apa dia, kau dalam ni sejuk. So jadi wadah wadah kerja, mana mimi biaya jenis daro, wajar dua aku. Pecah le jaru, sahun aku kanal kono jauh, deh, deh biro. Cuma ni ada thay dan le, ni ada sahun lah, biar biro. Pecah. Pelaut sama wajar dua, mana ni le. Sebenarnya tu betul dah lo, tu mesti le. Mungkin sahaja ni biro di, ajar yau deh tu, di sisi kanal, sahun le tu jila. Di cekana aja, tu bawa ada sesuatu kahre bapit dah. Jangan tu. Cuma ni le, lo tu makan le aku dua. Nah, aku esok ada dorang jam jam, paman. Mesti tu macam yang tangan itu ada. Mesti lor, jauh juga nak lepas. Mesti lor. Tu belasai sungguh ni, kalau tu sengok, perlu kan sama. Jiran luar, lorang ada yang ada utang, ada jom jalan, kan ada memang. Lungai dia ni, tu mesti buku utang, jom lah macam buku. Tapi memang ni, tu belasai mohon ni malah. Ini ya, kalau tu sengaja na. Lungai dia tu selesai semua, hala. Nah, nabi tu biar dua jilat tu makarajan lomu, hala. Oh, tu awang ni, ni ni mana ni tu, dah tu biar tu. Bukti dah le, tu tuh bawa dah macam macam la. Tapi la, tu jam lo, tu jaru anak lelul la ya la le, tu longwa. Saya suruh macam la. Tunggal dia ni nak kahaja. Tu ada dua pemilik kahaja macam buku le, tu buat macam. Tapi abang le, abang le, abang le dah le. Tu ya buat ni tahu juga. Tu dorau, macam mana pemilik? Tapi memilih dia macam dorau tu, anjur dia si pemilik sekarang. Kalau dia macam kahaja dia la, sama macam bawa macam kau tu dia dia bawa. Tadi. Apa tu dorau saya suruh apa no? Eh dah, ni tu jero dorau ni jalan.
ညစွာဗျာအဲ့တဲ့ရင်ကိုကြာဖះပါမှာရတာမှာဒီကိစ္စအစားဖះကနေစခဲ့တာမို့လားဖះနဲ့အမျိုးတော်ကျင်တာကနေပြီးတော့ပြဿနာအဲ့ဒီကစခဲ့တာဖះအဲဖះပါမှာရတာအဲ့ရ၂ရက်၃ရက်ကြာတဲ့ကဖះပေတရင်ကောဒနာမြေရွှေနန်းတော်ကိုသွားခင်းထားတဲ့နေရာဝိဒါဒနာဖះနေရာမှာထိုင်မင်းကြီးလာတဲ့အခါဘင်းကြီးကိုညစွာဗျာရွေးသိမြဲနေချေဘုန်းတော်ကြီးကညစွာဖះဘင်းကြီးစိတ်ဆုံးမပြေသေးဘူးဖះအမျိုးတွေဖះတော်တော်မကောင်းတာ哦ဖះအမျိုးဘယ်သူဘယ်သူလဲဘုန်းတော်ကြီးကညစွာဖះဘာဖြစ်တယ်လဲဖះအမျိုးတွေတော်တော်ကိုမကောင်းကြတာဖះတပည့်တော်တို့မင်းတစ်ပါးကိုသူတို့တကယ်ဘာဖြစ်လဲပေးမယ်ဆိုရင်မင်းသမီးတစ်ယောက်ကိုပေးသင့်တာပေါ့အခုတော့တပည့်တော်ကိုကျွန်မသမီးပေးတယ်ဖះဘာဖြစ်သွားစိတ်ဆိုးနေတယ်နော်ကျွန်မသမီးကိုပေးတယ်ဖះကျွန်မတပည့်တော်ကကျွန်မနဲ့ပဲထိုက်တန်တာလားเนาะတပည့်တော်ကမင်းသမီးတွေမင်းမျိုးကစဉ်းစားလိုက်မင်းသမီးတွေအများကြီးပါဟုတ်လားတပည့်ကမိဖုရားမြောက်မယ်ဆိုရင်ဒါအများကြီးရှိတယ်ကောသလတိုင်းမှာအများကြီးပဲလေမင်းမျိုးကစဉ်းစားလိုက်မင်းသမီးတွေသူနာမှာမိဖုရားနေရထားတာအများကြီးပဲမိဖုရားငယ်ရမှာအများကြီးရှိတယ်လက်စွာဖုရားလက်မှန်တယ်မင်းကြီးတာဝန်မင်းနေရာမလုတ်တင်တာကိုလုတ်ခဲ့တာပဲကွာငါသူတို့ငါမျိုးမို့လို့မှန်တယ်လို့မှန်တယ်လို့မပြောဘူးပေါ့သူတို့ကမှားတယ်တကယ်ကြတာအတင်းမင်းကြီးပြောတာမှန်တယ်တာဝန်မင်းနေဘာဖြစ်လဲမလုတ်တင်တော့တကယ်လို့တကယ်သူတို့မလုတ်တင်မှုမလားသူတို့အတွက်သူတို့သေရင်သူတို့ဒူးလိုက်တာပဲဒီအကျိုးဆက်သူတို့ဘာလာမှာကတော့ဇလန်းနားထောင်တော့သိလာလိမ့်မယ်နော်သူတို့သေရင်တော့သူတို့ဒူးတာအဲ့ဒါအများကြီးသေအောင်မာဒီကောင်းနေအဲစစ်ဖြစ်မှာပြင်ရလားလက်သေးမှာကောလာမင်းကြီးဆိုတော့ကောလာမင်းကြီးရတော့ဘာမဖြစ်ဘူးလူကြီးဆိုတော့နားလည်ပြင်နိုင်တယ်နားလည်မပြင်နိုင်တာဟုတ်မဲဟုတ်ကောဝတ်တူပါဝတ်တူပါနားလည်မပြင်နိုင်တာအဲ့တရားကောလာမင်းကြီးလူကြီးဆိုတော့နားလည်ပြင်နိုင်တယ်ကောလာမင်းတို့ငငယ်ချင်းတို့ရောက်လာမေးတော်မနော်ဇလန်းကဝေးသားရေးတော်ကကောလာမင်းတို့ငငယ်ချင်းတို့ရောက်ရှိတယ်လေဝေးသားလေးပြားလက်စဝီမင်းသားတာကလက်စဝီမင်းသားမာလီမဟာလီလက်စဝီမင်းသားမာလန်တိုင်းကဗန္ဒူလာစတူကြီးဗန္ဒနီကောလာမင်းကြီးငငယ်ချင်းတို့ရောက်ရှိရနော်အခုသူတို့နှစ်ယောက်ကသူတို့ဖြစ်နေနော်ဗန္ဒူလာကောလာမင်းကြီးစီရောက်နေနှစ်ယောက်ဖြစ်နေဟုတ်လားမာလီလက်စဝီမင်းသားကျတော့အမတကားမှနေပညာသင်ပြရနေသူတို့ဘက်တေးကုန်တာသိတယ်မလားဗန္ဒူလာချတော်ရတာအဲ့ဒါနဲ့သူပါညစွာဖရာအားနေပြီးတော့မင်းကြီးမှန်တယ်ဒီတောင်မင်းကသင်မင်းကြီးပြောသိမှန်တယ်မလုတ်တင်တာကိုလုတ်လိုက်တာတကယ်တော့မင်းတစ်ပါးကိုပေးတယ်ဆိုတာအမျိုးနွယ်ဇက်တူတဲ့ပုဂ္ဂိုလ်ကိုပေးတင်တာပေါ့ဒါပေမဲ့လို့ဒါပေမဲ့လို့ဆိုတာဖရာကဘာလို့တော့မှာလဲအကြောင်းပြတရားဟောတော့မှာဟုတ်လားမင်းကြီးစိတ်သက်သာရအောင်စိတ်ဆိုးပြေးအောင်ဖရာမှာစွမ်းနေမှာလို့သူဖရာကိုလေးစားတာမလားအစားပုဂ္ဂိုလ်သွားကြည့်ရင်ဒါနဲ့ဟုတ်ခံရမှာပေါ့နော်ဒီကမင်းငါဘာလာပြောနေတာလို့ဆိုပြီးဘယင်းမှာဆိုမှဖေးရမယ်နော်လက်လို့တော့ပြောလို့ဟာဖေးရမယ်ဒါပေမဲ့ငါဖေးရတခုမိန်ကြားလို့လာတော့ငါဖေးရအထုမိန်ကြားလို့ဒီမှာဝါသမခတ္တရာမင်းသမီးဟာမင်းမျိုးပြတဲ့မဟာနာမတာကဝင်မင်းကြီးရဲ့သမီးတော်ဖြစ်တယ်အဖေဘက်ကကြည့်မယ်ဆိုရင်အမေဘက်ကကြည့်ရင်ကြော်မထားလိုက်တော့အားဖေးရအကောင်းဘက်ကဖေးရမြင်တာဟုတ်လားမြင်ပြနောက်ပြီးကြတော့ဒီဝိတ္တတုပမင်းသားဆိုတာကလည်းပဲသင်မင်းကြီးကဲ့သို့ဘယင်ကိုဆွဲပြီးတော့ရတဲ့သင်မင်းကြီးကြောင့်မို့ရလာတဲ့သင်မင်းကြီးရဲ့သားမင်းသားဘုရားလည်းဘယင်ကနဲ့ဆက်ပြီးတော့ရတဲ့မင်းသမီးအဲ့ကြတော့မွေးရလာဒီမင်းမျိုးမှာပဲမင်းဖြစ်နေဘယ်စီသုံးခါရတဲ့မိဖုရားကြီးကနေပြီးတော့မွေးတာအဲ့ဒီကြတော့ဝိတ္တတုပမင်းသားခတ္တရဇမြတ်သောသင်မင်းကြီးကသာဆွဲပြီးဖြစ်တဲ့သားတစ်ယောက်ဖြစ်တယ်အမေရဲ့အမျိုးအနွယ်ဆိုတာအရေးမကြီးပါဘူးဖះပြောတယ်နော်အမိအနွယ်ဒီဘာလို့မလဲအဖအနွယ်အဖေနေတဲ့ပမာဏကရုအလေးပြုလောက်ဤတဲ့သူတို့ခေတ်ကဒါကတော့ဖះကဘလို့ပြောမလို့ဆိုရင်ဓမ္မရေးရပြတာမဟုတ်လောကသင်္ကေတရေးရကိုပြောပြတာသိလားသမုဒိသစ္စာပေါ့နော်ရှေ့ခေတ်ကယောက်ျားမဟာပရိဒဝါဒခေါ်တယ်ကိုတို့နားလည်အောင်ပြောရင်ယောက်ျားတွေကိုအမျက်လို့သတ်မှတ်တာခုခေတ်လည်းရှိပါတယ်နော်အဲနင်တို့မင်းကလေးတွေကငါတို့ယောက်ျားလည်းမမြင်ရဘူးမင်းကလေးကဟဲ့လားခွေးပေါ်ကြောသွားရင်တော့ခွေးသိခါကြတယ်ရှိရမလားတချို့လူတွေယူဆမှလို့ရှိတယ်နော်အဲမျိုးသမီးဖြစ်ပြတာလားသာရကဲကတို့သဘောပြမကဲယောက်ျားလေးတော့ကမင်းကလေးပေါ်ခုတ်ခွာစီတာနဲ့မင်းကလေးယောက်ျားလေးပေါ်ခုတ်ခွာစီတာကတို့ဘယ်လိုမြင်မလဲမင်းကလေးကခွာစီမယ်ဆိုရင်ဟဲ့မင်းကလေးဖြစ်ပြီးတော့ဆင်းကောင်မလေးကမပြောနိုင်ဘူးလားပြောတယ်မလားအဲ့ဒါဘာဖြစ်လို့လဲမင်းမလားလူလူချင်းလူလူမဟုတ်လားလူတွေရဲ့သဘောမှာယောက်ျားဟာမြတ်တယ်လို့အားထုတ်တယ်လက်ခံထားတာဟုတ်လားဒါရှေ့ခေတ်ကသဘောဆိုးမှာနော်ဟုတ်လားခုခေတ်ကဒီလောက်ဟိုခင်မီနီးပညာတွေခင်မီအနောက်တိုင်းပညာတွေ
သင်ပေးနေပြီတော့နော်အဲသူတို့လူတိုင်းဓာတ်ညညဘာညာတာရကပြောနေတဲ့အယူဆတွေတော့လွှမ်းမိုးခံနေရတာမှဒီအယူဆကသဘောတရားပြန်လက်ခံထားကြကြောက်ကြမိမတွေတဲ့မြက်တယ်ဆိုတဲ့ယူဆမျိုးကိုလက်ခံထားတယ်တကယ်ကြီးကမင်းဘော်ကွန်ပျူတာကတက်နေပြီးတော့သွားမယ်မင်းခံမလားလဲပဲနဲ့ခွာစီမယ်ဆိုရင်ရောဟမ်မင်းကစီရမယ်ဆိုရင်ရောအဆင်ပြေတယ်အဆင်ပြေတယ်ဟုတ်တယ်မလားအဲအတိအကျတော့ကလေးငငယ်အဲ့လိုအရွယ်တွေကြည့်ပါလားယောက်ျားတွေကမျက်တည်းအယူဆမလက်ခံမထားဘူးလားအဲ့ဒါပြောတာဖခင်အဲ့ဒါကိုပြောလိုက်တာသိလားဒါဖခင်ဟောလားတရားလားဆိုတော့တကယ်တော့မဟုတ်ဘူးနော်လူတွေတက်မထားလောကတင်ကြတာသဘောပြောတာသိလားအဲ့ဒါကြောင့်အမေအမျိုးနဲ့ဆိုတာဘာလို့မလဲအဖေဆိုတဲ့ယောက်ျားရတာလဲအမျက်ဟုတ်လားယောက်ျားမှလည်းဘယ်ရင်ဖြစ်နေတာဘူးနော်သူတို့ခေတ်ကအဲ့ကြတော့ဘင်းမင်းကြီးဘာလို့မလဲဒီဒီရှေ့တုန်းကဒီဝါသမခတ္တရာဆိုတာကလည်းပဲနန်းတော်မှာမွေးလာတယ်နန်းတော်မှာမွေးတယ်ကျွန်မကလည်းဘင်းညို့ဆိုပြရတာရှေ့တုန်းကပညာရှိတဲ့ပုဂ္ဂိုလ်တွေဟာလမ်းဘေးမှာလာမရှိဆင်းရဲလို့เนาะထင်းလေးခွေအမိုက်လေးကောက်ပြီးတော့စာအမိုက်ကောက်သမထင်းခွေသမရဲ့နဲ့ရတဲ့သားတော်မှာမင်းစီစဉ်ထားနေရာထုထာနန္ဒရာကိုပြေးခဲ့ဘူးတယ်ဆိုပြီးတော့ဘုရားအတက်ကြောင့်ဆောင်ပြတာကထဝါဟနာဇတ်အဲကထဝါဟနာဇတ်မှာဗာရဏသီမင်းကဥယျာဉ်ကစားသွားရင်းနဲ့ဝိညာဉ်နဲ့မှာထင်းခွေနဲ့ဆင်းရဲတဲ့ကောင်မလေးတရားအဝက်ကလည်းအဖာတရားနဲ့ဟုတ်လားဆင်းရဲလုံးလို့ထင်းခွေပြီးတော့ထင်းရောက်စားရထင်းစည်းလေးတွေကြွရပြီးတော့ထင်းရောက်လားသိလားသိလားထင်းရောက်လားခုခေတ်တော့ music ပဲအောင်လားနော်ထင်းတိုက် music ဖောက် and music တွေရောက်လားဟုတ်လား music ရောက်လားတွေ့တယ်မလို့မလားလေးမှာအဲ့လိုဆင်းရဲစားတော့ထင်းခွေနဲ့ကောင်မလေးတရားကတတော်ထဲမှာလွတ်လွတ်လပ်လပ်ဘောလေးထင်းနဲ့ချိုးရင်းခွေနဲ့တခြင်းနဲ့စိုးနေဘယင်းကအဲ့တန်ကြားတာအဲနော်အဲ့တန်ကြားသနာပါစေဆိုတာအဲ့ဒါပဲမျက်နှာမြင်ချက်ခံတာမျိုးမျက်နှာမမြင်ဘူးနော်အမေအတန်းကြားတာတန်းကြားတာဘယင်းကသဘောကြားဟာကောင်မလေးအတန်းကြားတာကွာရုပ်ကလေးကလည်းလှမှာပဲအဲ့ဒါနဲ့ဟိုလိုဒီလိုဖြစ်ကြတော့ကွာကဲနော်အဲဝလိုဒီလိုဖြစ်ပြီးတော့အဲ့ဒါဟိုဟာလက်ထွက်လာရောနာမူစီပါအဲအဲ့ဒါနဲ့ပဲသူကတကယ်လို့ဒီကသူဖြစ်ဖြစ်စင်မဲ့ပြိတ္တန်ကြားတယ်လို့စာမလာတာသိလားမင်းကလေးကသိတာတော့တန်းပြီးတော့သူကသူ့ဘက်ထဲမှာပြိတ္တန်နေကြည့်ရလာပြီဆိုတော့တည်ရဖခင်လောင်းကပြိတ္တန်နေကြည့်လာတာအဲ့အမျိုးသမီးရဲ့ဝမ်းပြိတ္တန်ကြည့်လာတော့အဲ့မှာဒီပြိတ္တန်နေရာယောက်ျားလေးဖြစ်တယ်ဆိုရင်တော့နန်းတော်ကိုလိုက်လာခဲ့မင်းကလေးဖြစ်တယ်ဆိုရင်တော့ဒီလက်စုပ်ကိုရောင်းပြီးတော့ငါသမီးကိုမွေးမင်းကလေးကိုသူတို့ပမာဏထားလာအဲ့တုန်းကလည်းမထားဘူးနော်ခုဖခင်ထဲမှာလည်းအဲ့လိုပဲမင်းကလေးကိုပမာဏမထားဘူးမင်းကလေးဆိုရင်တော့ဘယင်ကသူ့သားသူ့သမီးပြအသိမှမပြတော့ဒီလက်စုပ်ဟာအဲ့သမီးတို့အပိုင်ပေးလိုက်ပြီမားဖြစ်တယ်ဆိုရင်တော့နန်းတော်ကိုလာခဲ့ထပ်ပြီးတော့ချင်းမြောက်ရအောင်အဲ့အစင်လာကတော့တပြည့်တို့ဘယ်ရေးရှိတော့လို့ပကန်းခက်တော့လည်းအဲ့လိုပဲနော်ကျန်သားမင်းကြီးကထွက်ပြေးသွားပြီးတော့လေတမတိရမှာတမ္ပူလာနဲ့ညာညာတော့ဒါသာကုမာရမင်းသားတို့ဘာလဲပြထားရလက်စွပ်ပြထားခဲ့အဲဒီဇလန်းတွေကလွှမ်းမိုးထားတာသိလားနားလည်လားအဲ့လူတွေအဲ့သူတို့ကလည်းဘောရဝါသားတွေဆိုတော့ဒီစာတွေသူတို့တင်ခဲ့ရတာနော်အဲ့ဇလန်းအဲ့တိရလွှမ်းမိုးထားတော့အဲ့အစင်လာတွေကဘောရဝါသားနိုင်ငံတွေမှာနော်သူတို့ဘယင်တွေတော့အဲ့လိုလိုက်လောက်ကြလက်စွပ်လေးပြထားလက်စွပ်လေးပြထားခဲ့ရနော်အဲ့ဒါလည်းဖခင်အလောင်းကဖခင်အဲ့ဘယင်ကြီးကလက်စွပ်ပြထားခဲ့အဲ့လက်စတဲ့သူကယူထားတာ။နောက်ကျတော့သူဇန်ဖြစ်ကြအောင်ကလေးဆိုတော့ဇန်ဖြစ်တော့ဟာအဖေမကြည့်တဲ့အမေတကောင်ကြီးကမိုးဆုံးမသား။မိုးဆုံးမသားကတော့နိုင်ကျင်နေကွာမိုးဆုံးမသားကတော့နိုင်ကျင်နေကွာလို့ပြောတော့မခံချင်းဟိုကောင်ကမခံချင်းတော့အမေကျုပ်ကိုမိုးဆုံးမသားလို့ပြောတယ်အဖေကဘယ်မှာလဲအဖေမရှိဘူးလားမေးရအမေကျုပ်ကအဖေမရှိမှမွေးရလားအဖေမရှိမှလည်းဘလို့မွေးလို့ရမလဲနော်အဖေမရှိမှလည်းဘလို့မွေးလို့ရမလဲအဲ့ကျတော့ငါသားရဲ့အဖေရှိတာဗောမောင်အဖေရဟိုးဗာရဏသီပြည်ကမြို့လေကောင်းပါအချွန်နေနဲ့အဆောက်ဝင်တွေ့တယ်မလားအဲအဲ့ဒီတည်းမှာနေတာဘယင်ကြီးဗောဟာအဲ့ဒီသားကဘယင်သားကြီးဗောအစ်ဗောဘယင်သားကြီးဗောနော်အဲ့ဒါဟာငါဘယင်သားကွာငါဘယင်သားကွာမယုံပါဘူးမင်းမင်းဘယင်သားလို့ဘာလို့တလောက်ဆင်းရဲနှုံချဆုပ်ပြတ်တယ်နော်ဟလာကျဲမြဲလာမြဲလေးတိုင်းကျွတ်တိုင်းရမှာကျွတ်ထွက်မအိမ်မှာနေနေတာမဲဒါစာမပေါ့ဘယ်နဲ့မျိုးတည်းမြောင်ပြောရတယ်ဟမ်လေလိုက်ဘာလို့မလဲတိုင်မာတော့ကျွတ်ပါသွားတယ်နဲ့အိမ်ကနော်ဒီဘက်ကလေတိုင်ဟိုဘက်ရဟိုဘက်လေတိုင်ဒီဘက်ရအလဲရေဆိုတာမျိုးရဟမ်အလဲအလေဘွေဆိုတာလည်းဆွကျွတ်ပါတော့မတိုင်ရောဘာမှကြံမှာမဟုတ်ဘူးထိုင်တော့အဲ့လောက်ဆင်းရဲနှုံချတာဖြစ်နိုင်ပါမလားဒီလိုနဲ့သူတို့အဲ့ဒါနောက်ကြတော့သူသားပူဇာလွန်းတာနဲ့ခါနန်းတော်သွားတယ်ထားပါတော့ဘယင်းကနန်းတော်သွားတော့အရှင်မင်းကြီးဒါအရှင်မင်းနဲ့ရတဲ့သားပါပဲဒီမှာလက်စော့အဲ့ဒါယူတော်မူပါမွေးတော်မူပါလို့ပြောတော့ဘယင်းကဆက်မင်းပြိတ္တအဆောင်ရောက်ခန်းတာဒီမှာမင်းသားတွေမင်းသမီးတွေအတိုင်းနဲ့ပြည်ပြဆက်သားတာမင်းသားမင်းသမီးလက်ရှိဆံပြိတ္တကြီးမားတာကဘယင်းဆက်တယ်ဒီမျိုးသမီးကိုလည်းကြီးအောင်လေသူ့မှာဘာရှိလို့လဲဥပစာရလဲဒီလက်စွပ်ကလည်းသူ့ဟိုဘယင်းပေးထားခဲ့တာလေအဲ့လက်စွပ်တကွအဲ့လက်စွပ်ကသူ့ရောင်းဖို့မဟုတ်ဘူးသူ့စားဖို့သုံးဖို့မဟုတ်ဘူးလေဒီမင်းသားလေးအတွက်တတ်တည်ပစ္စည်းမလားအဲ့တော့သူ့မှာအမိဘအလုပ်ကျင်သူ့ရှာလို့ဖွင့်လို့ရတယ်ဒီဥပစာ
ဒီအသွင်မြင်လေးပဲရှိရလေဆင်းသူမှအဝိဇ္ဇာရယ်ဘာဖြစ်နေလဲနွန်ကျေလို့အဖာတွေအထေးတွေအဟောင်းနွမ်းတွေဟုတ်လားအဲ့လိုဖြစ်နေမှာပေါ့သဘင်ကလည်းပဲအဲ့ဒါဖြစ်တယ်လို့ကဘိုးကယိုးထုံးထားမှာပေါ့နော်ဆင်းရဲသူမှလေးမြဲတာအပြင်ထွက်ပြီးတော့ဟုတ်လားထင်းခွေရောင်းရတဲ့နေရာလည်းပူနေလာအောင်ပြတာရဲ့လည်းညိုရောင်ပြောင်းကြီးနေအောင်တန်းနေမှာပေါ့နော်အသားကလည်းမဲအသားကလည်းမဲတဲ့နော်အဝိဇ္ဇာရယ်ဘာဖြစ်လဲစုတ်ပြတ်လာပါမင်းရလောအကြရတူပါသူနဲ့ကိုရိုနိုဟိုလမ်းမပါထားပါတယောက်ယောက်ဟိုတော်တော်ဆွတ်ဆွတ်ပြက်ပြက်ပုံကိုတယောက်ကိုဟာမင်းအဖေမင်းငါကြီးလို့ပြောကြိုက်ပါမလားတသိညာမမင်းရားတခါကြီးတော့ခေါ်လိုက်တော့မင်းငါကြီးတသိညာကြိုက်သလားလို့ကြိုက်သလားကြိုက်ပါမလားမကြိုက်ဘူးမလားအဲ့ဒါကိုရိုနိုတော့မအဲ့လိုပြောခိုင်းမဆက်ဘူးလားဆက်တယ်မလားကိုရိုနိုအဖေမင်းတယောက်ထားအဲ့လိုဆွတ်ဆွတ်ပြက်ပြက်ဖြစ်နေတယ်ဒါမင်းအဖေလို့ပြောရင်သွားပြစကားမပြောရဘူးဘာဖြစ်လို့လဲဆက်လို့အဲ့တော့ဘယ်ရင်ကဆက်တာဆက်တော့အာငါသားမဟုတ်ဘူးတဲ့ငါလည်းမသိဘူးတဲ့စွန့်ညင်းတာဘယ်ကနင်ပါတယ်နင်တော့တာအဲ့ဒါဘလို့မှပြောမရတော့ဘလို့တော့ဆိုတော့အဲ့မင်းမကဲမင်းကြီးဒါကျွန်တော်မှသစ္စာပြုပါမယ်ပေါ့နော်တင်းမင်းကြီးရဲ့သားမှန်ရင်ဒီကလေးဟာပြစ်လိုက်တဲ့ခါကောင်းငင်မှာရှိပါသေးတကယ်လို့မြတ်သားမဟုတ်ဘူးဆိုလို့ရှိရင်ပြစ်လိုက်တဲ့ခါမြေပြန်ကြရသေးပါသေးတယ်အမလေးမဟုတ်မြတ်မဟုတ်လို့ကတော့သေရကြီးရဲ့ဗျာနော်ဒီနေ့ကငါမင်းပြစ်ကြလည်းမကြောက်ဘူးနဲ့ပြီတော့ငါသားမဟုတ်ရင်အောက်ကြရသေးပါသေးသေးမှသေးကြပါသေးမှမလားတို့ဒီမှာဟောပါမဟုတ်ပဲတော့တယ်မလားအဲ့ဒါတူအမေကဘာလုပ်လဲနော်ကလေးကိုပြေးပြီးတော့ကောင်းကင်ကိုပြစ်လိုက်တာပြစ်လိုက်တော့မကြဘူးဟိုကဘုရားလောင်းကကောင်းကင်မှာထောက်ဝဲခွဲပြီးနေတာထောက်ဝဲခွဲပြီးနေတော့အဲ့မှနေတော့အဲမူကြီးမရသေးတာပြည့်တွေကအရှင်မင်းသားကျွန်တော်မျိုးလက်ထက်ကိုဆင်းတော်မူပါကျွန်တော်မျိုးမွေးပါမယ်လူပြီးတော့တောင်းကြတောင်းတော့ဘုရားလောင်းကတရားဟောတာမင်းကြီးရှင်မင်းရဲ့ဆိုတာတိုင်းသူပြည်သားတွေကိုရင်သားကြောသားမခွဲကြပဲနဲ့တရားမျှမျှတတ်တာညီညာညာအုပ်ချုပ်မွေးမြူပါလေတိုင်းပြည်တစ်ခုလုံးမှကြည်ရလားတဲ့နေပြီးသားအားလုံးချမ်းသာရတဲ့ရှေ့ရုပ်ပြီးတော့မွေးမြူနိုင်ပါလေနဲ့ကိုသွေးသားကိုရင်ကဖြစ်တဲ့သားသမီးကိုဘာလို့မမွေးနိုင်ရှိရသလဲလို့ပြောတော့အဲ့ကြတော့မှဘယင်ကသာအဖရင်ဝင်ထဲမှာလာခဲ့ပါဆိုတော့မှဖခင်လောင်းကအဲ့ဒါသူ့အဖရင်ဝင်ထဲကိုဆင်းလာအဲ့ဇလန်းထဲမှာကြီးအဲ့မှာသူကအဲ့မှာထင်းခွေတဲ့မှာကမိဖုရားခေါင်းကြီးဖြစ်လာပြီတော့အဲ့မင်းသားကနောက်တစ်ချိန်မှာဘယင်ဖြစ်လာတာဟုတ်လားကထဝါဟနာမင်းလို့ခေါ်တယ်သူကထဝါထင်းခွေတဲ့မှာရဲ့သားနော်မင်းအဲ့ဇလန်ကိုထောက်ကြည့်ပြီအဲ့ဇလန်မှာကြည့်လေဒီဝါသာဝခတ္တရာနဲ့နှိုင်းရှင်ကြည့်လိုက်မယ်ဆိုဝါသာဝခတ္တရာကနန်းတော်ထဲမှာဖြစ်တဲ့ကျွန်မကျွန်မဆင်မဲ့လို့အတူတူစားခွင့်နေခွင့်သာမရတာတကယ်တမ်းကျတော့မိဖုရားလိုပါပဲနော်မင်းလိုမျိုးပြောတာဆောင်းရောင်ခါနာတာတူတူမရှိတာရယ်စားရတာတော့နေရထားတာအေးရအေးကြောင့်ပဲသူကနော်နန်းတော်မှာနေရတာချမ်းသာတာပဲအဲ့ကျွန်မအဲ့ထင်းခွေသမားနဲ့ဆိုင်အများကြီးသူကတာတယ်နော်ဟုတ်တယ်မလားညိုက်တာအဲ့ကြောင့်မလို့ဘယင်ဖះအတော်နှိုင်းရှင်ပြရှင်းတော်ပညာရှိတွေကထင်းခွေသမားနဲ့ရတဲ့ကလေးတော်မှဖြစ်လဲမွေးပြီးတော့ဘယင်ဖြစ်ရခါတည်တယ်မိမကလည်းဘာဖြစ်လဲမိဖုရားကြီးရာမှာထားခဲ့တယ်တကယ်တော့အဲ့ဒီထင်းခွေသမားမင်းရောဟုတ်တယ်လားအဖေဘက်ကရောဆင်းရဲကြောမွဲပဲအမေဘက်ကလည်းသူဆင်းရဲကြောမွဲပဲဒီကလေးသာလည်းဒီမင်းနဲ့ဆက်တာဟုတ်လားအဲ့ကြတော့အဖေရဲ့သွေးအဖေနဲ့ဆက်ဆက်ဖို့ကတော့အဓိကပါဌနာကြတယ်အမေကအရေးမကြီးဘူးအခုကအသင်မင်းကြီးကတခုတောင်သားသေးတယ်ဗါတော့ဒီကလေးကလည်းအသင်မင်းကြီးကဆိုမင်းကြီးကိုသာနဲ့ဆက်ပြီးတော့ဖြစ်တာဝါသာဝခတ္တရာမင်းသမီးဒီလည်းပဲအရှင်မင်းကြီးကိုသာဒီလမ်းတော်ထဲမှာပိဋိဒေသုံးတာခံတယ်အကမဟိတိမိဖုရားကြီးတယောက်နော်ဒီပါတော့ဝါသဝခတ္တရာမင်းသမီးကလည်းလုံးဝကျွမ်းမသားစစ်ကျွမ်းမသမီးစစ်မဟုတ်ဘူးသူကအမေဘက်ကကြည့်ရင်ဟုတ်ပေမဲ့အဖေဘက်ကကြည့်ရင်တော့ဘာပဲလဲမင်းသမီးပဲအမေရမျိုးနဲ့ပမာဏမဟုတ်ဘူးမို့လားအဲ့ဒါအမေအဖေမာနာမမင်းကြီးဘက်ကကြည့်မယ်ဆိုရင်တော့မင်းသမီးပဲဖြစ်တယ်အဲ့ဒါအရှင်မင်းကြီးနေတယ်ပြစ်မထားပါနဲ့ဆိုပြီးတော့အဲ့ဒါဖခင်ကတရားကြီးပါလေဟောတယ်ဘုရားနေမင်းကြီးသဘောကြီးပါလေကြားပြီးတော့အဖအနယ်သာပမာဏအလေးကလေးပြုတ်လောက်တဲ့သဘောကြားပြီးဝါသဝခတ္တရာမိဖုရားနဲ့ငါကမိဖုရားဆောင်းအောင်နေပေးဝတ္တရူပကိုလည်းပါလို့လဲအဲငါကိုအဲ့ဒါစစ်သေးနာပတိအဆောင်ရောင်နေပါလေပေးပြီငါကိုပကတိတိုင်းထားတာပြန်ပြီးတော့အဲသူ့မှာလုတ်ပိုင်းအာနာရရပြီခဏအမုန်းနေအညိုးနေအကောင့်နဲ့ follow ရပြီကဲဘယ်လိုလဲအကောင့်နဲ့ follow ပြီဘာတွေဖြစ်ကြမယ်ဆိုတာတော့နောက်တစ်ပတ်မှာဆက်ရဟမ်ကတော့ဘယ်လိုလဲအကောင့်နဲ့ follow မလို့ကတော့တွေးထားတယ်ကြိုးပြီးတော့ဟမ်เออนอกบ้านดิซะลันน่ารอดโลก้าวเลยเนาะครูก้าวดล่ะมนุล่ะบ้านนี่ซ่าดาดีบ้านอยากล่ะปุ๊ยน่ารอดโลก้าวดล่ะตบอดจ๋าล่ะจ๋าก็งับเพิ่นพิชินนั่นแหละจ๋าล่ะกะเลเรน่ารอดอ่ะจ๋าดิซะลันอ่ะด้วยรอหูดาอ้ายไม่หลอกเลยบ้าน90บ้าน90บ่ะแกวุฒิรูปาเม้ฮะวุฒิรูปาเม้บ่วุฒิรูปาซะละสิทธิ์เตนาปริสิทธิ์ตุจีฮะနောက်မှာသူကပိလို့နေပြီတော့ကသူမကျင်တဲ့ချက်တွေဘယ်လိုလက်တော့ပြန်မလဲဘယ်လိုလက်စားချင်မလဲဆိုတာလေကိုတို့အပိုင်း90တက်မှာကိုတို့အမရ
จ้าอย่าละแตฮะโหสันดูละเลยสิดูที่ตัวเลยสิดูที่ชื่อนี้เนี่ยอืมสิคุกแค่เลยสิบาล่ะเลแตยีแตน่ะซื้อซื้อจะไม่ชุบไม่กลัวล่ะอ๋ออะไรမျိုးပဲလေဘယင်းအကြီးချုပ်ပဲလေတကယ်တမ်းကျတော့အမစစ်ဘိုးချုပ်တည်းကသူ့နေရာနဲ့သူပဲလေအဲ့လိုအဲ့တော့ကွဲသေးတယ်ဟင်လက်ပြုတ်တာလက်မပြုတ်ပါဘူးဘာနုလာတက်တက်ဘာနုလာလည်းကောသလာမြင်နေမှာရှိတယ်အင်းသူ့ဟာနဲ့သူပေါ့လေသူကသူ့ဘိုင်းနဲ့သူသူ့နေရာနဲ့သူပြေးထားတာစစ်တပ်ကတကယ်လုံးတော့မဟုတ်ရဲ့ဟင်းသူတို့ခေတ်ကရောအဲ့လိုမေတ္တာနိဒာကရောလောကေသမ္မာဘာဒုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံဒုဖုတိတာဘဇာလောကေတတဝါလီလီခုံမီဘောလလောကရကဘာတွင်၌မေတ္တာနိဒာကရောမေတ္တာဣလူဖွေးဖြူပါဝင်ဝေလာမင်းကြီးတင်သမ္မာတတဝါရတွေအေးများစေဖို့အသေးဆုံးငါကောင်းမွန်စွာဒုက္ခံကရောသူလဲဝန္တာငါလဲရှင်ပြုံနှလုံးစိတ်ဝန်လာလာရဟုချမ်းသာကိုပြုလျက်ဘာတူရန်လဲကင်ဝေဘေးလဲမခအေးရာဘုရှုံးမြသည်ထုံးပါပါစေတည်းမေတ္တာတည်လရန်သည်မေတ္တာဖွေလအေးရာဆောင်သည်ရောင်ဝါတို့ဖြင့်ဝါမေတ္တာဖွေလအေးရာဆောင်သည်ရောင်ဝါတို့သည်ဖုန်တိတာဖုံဖုံလွမ်းထုံမွမလတွေ့ထီအကုံသောဘာသာကဘာခဲ့ဝဲအပြည့်ပြည့်၌ဒီနေများစွာတတဝါတို့သည်ဒုက္ခဒုကိုစေအေးကပေးရန်ကွာ၍ဝန္တာတကွာချမ်းသာကြပါစေကုန်သတည်း